ဖေရာတော်သံဃာတော်ရှင်မြတ်များနဲ့ဓမ္မမိတ်ဆွေအပေါင်းတို့ခင်ဗျာကျင့်နေတိုင်းသာဓုပရိယတိစာတင်တိုင်းမှာဒုက္ခအကျင့်များဓမ္မဆရာနဲ့အဘိဓမ္မာရွှေညဝါသင်္ဍန်းကြီးအောင်မြင်စွာကျင့်ပပို့ချပေးနေတာကြားရတဲ့အတွက်တပည့်တော်တို့အမတန်မှဝမ်းမြောက်ဝမ်းသာဖြစ်ပါတယ်။ဒီနေ့ညမှာအဘိဓမ္မာရှုတော့ကနေပြီးတော့သိရှိရတဲ့ဘဝအမြင်တင်ပြဖို့တပည့်တော်အလှည့်ရောက်တဲ့သဘောပါဗျာ။အဲ့တော့တပည့်တော်တွေပဲတပည့်တော်သိရှိထားတဲ့အခြေကနေပြီးတော့အချို့တဝက်ပေါ့ဗျာ။အချိန်ညသလားကနေ့တင်ပြသွားမှာဖြစ်ပါတယ်အရှင်မယားတို့ကလည်းပဲအဘိဓမ္မာကိုလိလာနေတယ်ဆိုတော့ကတပည့်တော်ရဲ့တင်ပြချက်တွေကိုကောင်းကောင်းနားလည်နိုင်မှာဖြစ်ပါတယ်အဲ့တော့အကျိုးလည်းရှိလိမ့်မယ်လို့တပည့်တော်ညွှန်လေးပါတယ်မြတ်စွာဘုရားပြိဋ္ဌိဗံစံပြီးတော့သုံးလကြာတဲ့အခါမှာပထမသင်္ဃာယနာကျင်ပါလေရှင်မကပ္ပမချိမြအမှုထားပြီးတော့ယဟန္တာ900တို့မြတ်စွာဘုရားဟောကြားတဲ့တရား55ဝါဟောကြားတဲ့တရားတွေအလုံးကိုဓမ္မဝိနည်းအားဆိုပြီးတော့နှမျိုးခွဲပြီးသင်္ဃာယနာကျင်ပါလေအဲ့ဒီဓမ္မဆိုတဲ့အဲမှာတော့သုတ်တံဣတကနဲ့အဘိဓမ္မာပိဋကပါပါတယ်ဝိနည်းအမှာကတော့ဝိနည်းပိဋကပါပါတယ်ဒါကြောင့်ပိဋက3ပုံကိုသံဃာယနာတင်ခြင်းဖြစ်ပါတယ်အဲဒီပိဋက3ပုံအ ਨੇ ကသုတ်တံပိဋကကတော့မြတ်စွာဘုရားကလူပြည်မှာလူတွေနတ်ပြည်ကိုဟောကြားတဲ့တရားဒေသနာတွေဖြစ်ပါတယ်ဘယ်သလိုဟောကြားတဲ့အခါမှာနေရာအမျိုးမျိုးပုဂ္ဂိုလ်ကလည်းအမျိုးမျိုးသူတို့ရဲ့သိသွားနိုင်တဲ့ဉာဏ်အခြေခံကလည်းအမျိုးမျိုးအဲဒီအခြေအနေအမျိုးမျိုးမှာဒီပုဂ္ဂိုလ်တွေတရားတော်သိရှိနားလည်သွားပြီးတော့ကြည်ကြံအားထုတ်နိုင်အောင်မြတ်စွာဘုရားကဥပမာဥပမေယအတိနဲ့ရှင်းလင်းတင်ပြပါတယ်အဲဒါလိုတင်ပြတဲ့အခါမှာအများနားလည်တဲ့စကလုံးဝောဟာရတိသုံးတဲ့အတွက်ကြောင့်သုတ်တံပိဋကကိုဝောဟာရဒေသနာလို့တလို့ခေါ်ဆိုကြပါဝိနည်းပိဋကကတော့ယဟန်သံဃာတွေကြည်ကြံလိုက်နာဖို့စီကံချက်တွေကိုမြတ်စွာဘုရားကချမှတ်သွားပါတယ်အဲဒီစီကံချက်တွေကလည်းပဲလိုက်နာကြည်ကြံတဲ့လူတွေအမြင့်မြတ်ဆုံးပုဂ္ဂိုလ်တွေအဖြစ်ရောက်ပြီးတော့လူနာပြန်မာရဲ့ကုသိုလ်ခံထိုက်တဲ့အဖြစ်မြင့်မြတ်သွားနိုင်အောင်စီကံချက်တွေဖျားချမှတ်သွားတာတွေ့ရပါတယ်။အာနာသုံးပြီးတော့ပြဋ္ဌာန်းတဲ့အတွက်ဝိနည်းပိဋကကတော့အာနာဒေသနာလို့တလို့ခေါ်တွင်ကြပါတယ်။အဘိဓမ္မာပိဋကကတော့မြတ်စွာဘုရားကလူကြီးမှမဟုတ်ပါဘူး။နတ်ကြီးမှသွားပြီးတော့ဟောတာပါ။မြတ်စွာဘုရားအလုံးတို့ကပဲအဘိဓမ္မာဒေသနာတော်ကိုတာဝတိနာနတ်ပြည်မှာပဲဟောယူရှိပါတယ်အဲဒီမြတ်စွာဘုရားအစူစူတို့ရဲ့အစဉ်အလာကိုလိုက်ပြီးတော့တကြောင်မေတော်မိဖြစ်တဲ့နော်နတ်သားကိုလည်းပဲကျေးဇူးဆက်လို့တာကလည်းတကြောင်ပြီးတော့အဘိဓမ္မာပိဋကကိုဝါသွင်းသုံးလပတ်လို့မယမနာဟောကြားတော်မူတဲ့အတွက်လူကြီးမှာစဉ်ဘယ်သူမှအပြည့်စုံအဆုံးတဲ့အထိနာကြားနိုင်မှာမဟုတ်ဘူး။နတ်ပြည်မှာကတော့တကြီးတော်တို့လူပြည်နှစ်တရာဒီတာဝရိနာတရက်လို့ပြောတော့သုံးလတကြီးတော်တွက်ကြည့်လိုက်တာ၄မိနစ်လောက်ပဲကြာပါတယ်ဗျာ။နော်။ဒါကြောင့်နတ်တွေတွက်ကတော့တို့ကမပင်မပန်းနာကြားနိုင်ပါလေ။ဒါကြောင့်မြတ်စွာဘုရားကအဲဒီအဘိဓမ္မာကိုနတ်ပြည်မှာတက်ပြီးတော့ဟောတာပါ။နတ်ပြည်မှာဟောပါတော့လည်းပဲလူကြီးမှလည်းပဲလက်ရရန်အက္ကသဘကရှင်သာရိပုတ္တရာတပြိုင်နဲ့ဟောကြားနိုင်အောင်မြတ်စွာဘုရားနီးပေးတော်မူပါတယ်။တနေ့တည်း
မိမိနဲ့ချွတ်ချွတ်တူတဲ့နေမိတ္တရုပ်ပွားတော်ဖန်ဆင်းပြီးတော့တရားဆက်ဟောဖို့အဓိဋ္ဌာန်ခဲ့ပါတယ်။မြတ်စွာဘုရားကိုရောတိုင်ကတော့လူပြည်ဆင်းရောက်ကျွန်းမှာဆွန်ခန်းတောင်ကျွန်းအနောဂတရေအိုင်နန်းမှာဆွန်ပုံပြီးပါတယ်။ရှင်သာရိပုတ္တရာဆိုတော့မင်းညာနဲ့ကြွလာပြီးတော့ဝီယဝိသလုတ်ပါတယ်။အဲဒီဆွန်ပုံပြီးလို့နားနေတဲ့အချိန်မှာကဲရှင်သာရိပုတ္တရာဒီနေ့သာဝရိဏနတ်ပြည်မှာအဘိဓမ္မာငါစဟောပါလေအဘိဓမ္မာတရားဆိုတာကပရမတ်ထတရားဒီအကြောင်းကိုဟောတဲ့ဒီသနာဖြစ်ပါလေအဲဒီပရမတ်ထတရားဆိုတာကလည်းပဲစိတ်စီတသိယုတ်နိဗ္ဗာန်တို့ဖြစ်တယ်စသည်ဖြင့်မြတ်စွာဘုရားကနိနာနိတရားမျှပေးလိုက်ပါလေအချင်းကလေးပေးလိုက်တာကိုရှင်သာရိပုတ္တရာနော်မြတ်စွာဘုရားပြီးရင်တော့ဉာဏ်ပညာအကြီးဆုံးလို့ခေါ်ရတဲ့ပညာဣတရှင်ဖျားပြီးတဲ့အဲဒီနိနာနေပြပေါ့နီးပေါင်းတရားတစ်ထောင်တစ်သောင်းတစ်သိန်းအမျိုးမျိုးချဲ့ထွင်စဉ်းစားပြီးတော့တောဘိနာနတ်ပြည်မှာဖျားအကျေဟောတဲ့အဖြစ်နားလေသွားတယ်လို့ကျွန်တော်တို့သိရပါတယ်ရသော်ဘုရားတောဘိနာပြန်ကြွပြီးတော့တရားဆက်ဟောတဲ့အခါမှာရှင်သာရိပုတ္တရာလည်းပဲသူ့ရဲ့အကြောင်းကိုပြန်ကြွပြီးတော့သူရဲ့တပည့်ယဟန်900ကိုအဘိဓမ္မာဟောကြားပြပါတယ်အဲဒါလိုဟောတဲ့အခါမှာတော့မြတ်စွာဘုရားဟောတဲ့အတိုင်းအကျေထိလည်းမဟုတ်ပါဘူးဖျားပြီးတဲ့ဤအချင်းမျှလည်းမဟုတ်ပါဘူးမချင်းမကျေတိတော်တဲ့အနေထားနဲ့ရှင်သာရိပုတ္တရာဟောကြားတော်မူခြင်းဖြစ်ပါတယ်အဲ့တော့ရှင်အနန္ဒာတခွန်ပြောတဲ့အချိန်မှာမြတ်စွာဘုရားက128ခွန်ပြောနိုင်တယ်ဆိုတဲ့အတွက်ဖယားဝါတွင်3လဟောတာကိုပဲဟောတဲ့အတိုင်းအကျေကိုသာရှင်သာရိပုတ္တရာဟောမယ်ဆိုရင်3လကို128နဲ့မြှောက်အောင်မှာဖြစ်ပါလေဗျာအဲ့တော့ရှင်သာရိပုတ္တရာကတောရိနာမှာဖယားကမဒီနေ့အဘိဓမ္မာဘလောက်ကြီးတယ်လဲအဲ့ဒါတော့ပြီးအောင်ပဲသူလည်းပဲလူကြီးမှပေါ်သွားတာပါဒါကြောင့်ဝါတွင်3လနော်ကုံဆုံးတို့သတင်းကြွလာပြီနေမြတ်စွာဘုရားလည်းပဲသာဝတိနာမအဘိဓမ္မာဟောပြီးတဲ့အချိန်လူကြီးမှလည်းရှင်သာရိပုတ္တရာအဘိဓမ္မာဟောလို့ပြီးပါတယ်အဲ့ဒီအဘိဓမ္မာမြတ်စွာဘုရားကလူကြီးမှမဟောပါဘူးဆိုပြီးတော့တချို့သောသူတည်ပြည်တွေကစောတကတက်ချပါတယ်အဲ့တော့တပည့်တော်တို့ခံယူတာကတော့မြတ်စွာဘုရားဤမပေးဘူးဆိုရင်ရှင်သာရိပုတ္တရာဒီအဘိဓမ္မာကိုဟောနိုင်မှာမဟုတ်ပါဘူးမြတ်စွာဘုရားကတော့သဗ္ဗညုတဉာဏ်တော်နဲ့သူကသိပြီးသားပါဒါတော့ငါဤပေးလိုက်ရင်ရှင်သာရိပုတ္တရာကဒီလိုအကျေချဲ့ပြီးတော့ဟောနိုင်လိမ့်မယ်ဆိုတာကိုသိပြီးဖြစ်ပါတယ်ဒါကြောင့်လိုအပ်တလောက်ပဲဤပေးပြီးတော့ဖယားကူစားရှင်သာရိပုတ္တရာကိုဟောကြားခိုင်းနေလို့တလို့ယူဆလို့ရပါတယ်ဖယားဤပေးတယ်ရှင်သာရိပုတ္တရာဟောတာကိုလည်းဖယားအတိမှပြုတ်တယ်ဆိုတဲ့အတွက်ဒီအဘိဓမ္မာပိဋကတော်ဒီညစွာဖယားကိုတိုင်းဟောကြားတကယ်သူပဲအနှစ်သာရရှိတယ်လို့တပည့်တော်တို့ခံယူပါတယ်ဖယားအဲဒီအဘိဓမ္မာမှာမြတ်စွာဘုရားကပရမတ်ထတရားတွေအပြည့်စုံဟောကြားသွားတော်မူတဲ့အတွက်ကြောင့်အဘိဓမ္မာကိုပရမတ်ထဒေသနာလို့တလို့အမှတ်ပညာပြုကြပါတယ်။တပည့်တော်တို့ကအင်္ဂလိပ်လိုအဘိဓမ္မာပို့ချတယ်စောင်းရည်တယ်ဆိုတဲ့နေရာမှာအဘိဓမ္မာကိုတပည့်တော်တို့က The higher teaching of the Buddha လို့ကြားလို့တလို့သုံးပါတယ်The higher teaching ဆိုမြတ်စွာဘုရားရဲ့အစစ်မြစ်တရားတော်လို့တပည့်တော်တို့သလို့ခေါ်ပါတယ်။နော်အဲ့တော့အဘိဆိုတာသာလွန်နေနော်ဒါဆန်းကျေတယ်ကြီးကျေတယ်ဒါကြောင့်သုတ်တံပိဋကတော်ထက်ဒီအဘိဓမ္မာပိဋကကသာလွန်ဆန်းကျေတဲ့အတွက်ကြောင့်အဘိဓမ္မာအစစ်မြစ်ဒေသနာလို့တပည့်တော်တို့သလို့ခေါ်ဝေါ်လိုက်ပါတယ်ခင်ဗျာ။ပြီးတော့တခါတပည့်တော်အခုခြေရဝါဒတက္ကသိုလ်မှာအဘိဓမ္မာသင်ပေးရတဲ့အခါအဲ့ဒီအဘိဓမ္မာလေတပည့်တော်တို့သင်တာကတော့နော်တခြားတို့ BA အတန်း
ပရမတ်နဲ့အထိကတော့တပည့်တော်တို့ကဒီအဘိဓမ္မာသင်ယူကိုပဲသင်ပေးတာပါဗျာဒီဒီပလိုမာပထမတနှစ်ပြီးတော့ BA ပထမတနှစ်အဲဒီနှစ်နှစ်မှာအဘိဓမ္မာသင်ယူကိုပဲတပည့်တော်တို့ကအင်္ဂလိပ်လိုပို့ချပါတော့ဗျာအဲဒါလိုပို့ချတဲ့အခါမှာနော်ပါဠိရောဒါအင်္ဂလိပ်လိုရောအဓိပ္ပာယ်ရောတပည့်တော်တို့ကအသေးစိတ်ရှင်းပြီးတော့ပို့ချသွားပါတယ်အဲဒီအတွက်တပည့်တော်ကစာအုပ်ရေးတဲ့ချိန်မှာတပည့်တော်ဏိဒမ်းမှာဗာချက်ရေးထားလေလို့ဆိုရဲအဲ့တော့ဒီအဘိဓမ္မာမှာမြတ်စွာဘုရားဟောလိုက်တဲ့အကြောင်းတွေကဘာအကြောင်းတွေလဲစัจ java လာတစ်ခုလုံးမှရှိတဲ့သက်ရှိသက်မဲ့တွေအားလုံးကိုခွဲခြံသိချပြီးတော့အခြေခံအကျစုတကယ်ရှိတဲ့တရားအဲဒီပရမတ္ထတရားဒီအကြောင်းကိုဟောကြားသွားတယ်အဲဒါလိုဟောကြားသွားတဲ့အခါမှာစိတ်ကနေ့ကဘာကိုခြေလေနေတဲ့သိုးမိုးနေတဲ့စိတ်ပညာရှင်တွေကိုယ်တိုင်ကလည်းပဲစိတ်ကတကောအကြီးဆုံးလို့ဒီလိုသတ်မှတ်ထားတဲ့အဲ့ဒီစိတ်အဲ့ဒီစိတ်အကြောင်းကိုမြတ်စွာဘုရားကအသေးစိတ်ခွဲခြံသိချပြီးတော့ဟောကြားသွားပါတယ်ဒီလိုဟောကြားယူနေမှာပဲနဲ့အဲ့ဒီစိတ်ကိုလည်းပဲအစီစီဖြူစင်မြင့်မြတ်သွားအောင်အမြင့်ဆုံးအစ်စ်ကြီးလုံးဝဖြူစင်မြင့်မြတ်သွားတဲ့အထိနိနာမိတ်တရားတွေလည်းကြည်စင်မှာပြီးသွားတယ်ဒါကြောင့်မြတ်စွာဘုရားရဲ့ဒီအဘိဓမ္မာတရားတော်သည်စိတ်အကြောင်းသိသိသိထိုက်သမျှအသေးစိတ်ခေါ်သွားတဲ့အတွက်ကြောင့်ဒါကထိတ်တန်းအကြဆုံးစိတ်ပညာ Supreme Psychology ခေါ်ထိုက်ပါတယ်တပည့်တော်ရေးပါတယ်ဗျတပည့်တော်ကအဲ့ဒီတိုင်းခံယူတာပါဗျ။ဘာဖြစ်လို့ခံနေတယ်လဲဆိုရင်စိတ်ဆိုတာကိုခဏိသိပ္ပံပညာရှင်တွေကလည်းမသိသေးပါဘူးဗျ။စိတ်ကိုစမ်းသပ်နိုင်တဲ့ကိရိယာမရှိသေးဘူးဗျ။ဟိုနောက်တိုင်းသိပ္ပံပညာရှင်တွေကလည်းပဲစိတ်အကြောင်းကိုသူတို့လေ့လာပြီးတော့စိတ်ပညာဆိုပြီးတော့သူတို့ကနော်ဒါတီထွင်ပြုစုထားပါလေ။အဲ့ဒီစိတ်ပညာကိုလည်းပဲတက်တူဒီမှာသင်ကြားကြပါလေဗျာအဲ့ဒီစိတ်ပညာရှင်တွေကလည်းစိတ်အကြောင်းမသိဘူးဗျာဆရာတို့မြတ်စွာဘုရားကဒီစိတ်အကြောင်းကိုသိယုံတယ်မကကျန်တဲ့တခြားလူတွေပါမြင်နိုင်အောင်ဒီဟောတဲ့အတိုင်းမှန်တယ်ဆိုတာကိုသိနိုင်အောင်မြတ်စွာဘုရားရဲ့တန်တိထိကဂုံတော်အတိုင်းပါဗျာတရားတော်ရဲ့တန်တိထိကဂုံတော်အတိုင်းမိမိရဲ့ညာမျက်စိနဲ့ထိုးထွင်းမြင်နိုင်တဲ့အထိနိနာနိတ္တရာပါရသော်ဗျာပြီးသွားတာပါဗျာဒါကြောင့်အနောက်တိုင်းစိတ်ပညာထက်ပိုပြီးတော့အထင်မြင်တယ်ဆိုတာတပည့်တော်တို့ကတော့ရေရေပြောဖို့တာပါပဲဗျာနောက်တစ်ခါအဲဒီအဘိဓမ္မာမှာပဲမြတ်စွာဘုရားကလောကမှာအမှန်တကယ်ရှိတဲ့တရားတွေအားလုံးကိုနော်ထုတ်ဖို့ပြသွားပါတယ်ဒီတရားကြီးရဲ့သဘောတရားတွေအပြင်နော်အမှန်တရားတွေကိုလည်းပဲမြတ်စွာဘုရားထုတ်ဖို့ပြောသွားပါတယ်အမှန်ကြီးမြတ်စွာဘုရားဟောတဲ့တရားတော်အားလုံးကြီးဟာသဘာဝအမှန်တရားကြီးပဲလို့ဆရာတို့ခံယူပါတယ်အဲ့ဒီအမှန်တရားကြီးထဲမှာအစီအမြင့်ဆုံးအမှန်တရားကတော့အရိယသစ္စာ၄ပါးပဲဖြစ်ပါတယ်ဒီအမှန်တရားသိလိုက်ရင်ဘလောက်ကြီးကျယ်သလဲဒီအမှန်တရားတခါတည်းပုထုဇဉ်ဘဝကနေအရိယာသူတော်ဇဉ်ဘဝကိုရောက်သွားနိုင်စေတဲ့အမှန်တန်ကြီးကျယ်တဲ့အမှန်တရားတွေကြီးတဖရာဟောသွားတာပါဗျအဲ့တော့အနောက်တိုင်းကသူတို့ရဲ့ဓတနိကပညာ philosophy ဆိုတာအမှန်တရားညှပ်နိုးပြီးတော့အမှန်တရားကိုရှားဖွေတဲ့ပညာလို့သူတို့ပြောပါတယ်ဗျဒါလို့ဆိုရင်နော်ဒီတဘာဝမှန်တရားတွေသူတို့မသိဘူးမြတ်စွာဘုရားတင်ပြနိုင်နေဆိုတော့ကနော်သူတို့လည်လာတဲ့အရှိတရားတွေလည်းပေါ်ပြသွားနိုင်နေဆိုတော့ဆရာတို့ရဲ့အဘိဓမ္မာတရားတော်ဒီဓတ္တနိကနော်ပညာချင်းမှလည်းပဲဒါပါဝင်တယ်လို့ဒါယူဆနိုင်တယ်အဲ့တော့အနောက်တိုင်းဓတ္တနိကထက်သာလွန်တဲ့အတွက်ဒါနော်ထိတ်တန်းကြတဲ့
သတ္တမိကပညာ supreme philosophy ကြာတော့တပြေတော့လို့ခံယူပါတယ်ဗျနောက်တစ်ခါဘာသာတရားအလုံးရဲ့ရည်မှန်းချက်ကတော့ကိုယ်ချစ်တရားပညာပေးဖို့ဖြစ်ပါတယ်ဗျအဲ့တော့လူသားတွေမှာနော်အဖို့တန်ဆုံးမိမိတို့ရဲ့နော်ဒီတဘောမှာအဖို့တန်ဆုံးမိမိပိုင်ဆိုင်မှုကဘာလဲလို့တလူမေးတဲ့အခါမှာအနောက်တိုင်းပညာရှင်တွေကတော့သူတို့ဘာပြောလဲကိုကြည့်တရားကအဖို့တန်ဆုံးလေဆိုတာကိုသူတို့ကသဘောတူလက်ခံတယ်ဗျနော်သိမှန်ပါတယ်ဗျနော်ဒနာဥစ္စာဆိုတဲ့ဟာကအဲ့တော့ကိုကကျမ်းမာတယ်ညာရှိတယ်ဒါလုံးကြည့်လို့ရတာပဲတဲ့ပြီးတော့ကျမ်းမာရေးတန်ဖို့ရှိပါတယ်နော်တန်ဖို့ရှိတယ်ဆိုပေမဲ့အဲ့ဒီကျမ်းမာရေးလောက်နဲ့လည်းပဲအမြင့်မြတ်ဆုံးဘဝရောက်အောင်ကိုယ်ကသွားနိုင်မှာမဟုတ်ဘူးအဲ့တော့အဲ့ဒီကိုကြည့်တရားအချိန်ခံပြီးတော့မှဒီပညာနဲ့အထွတ်ကျင်တဲ့အခါကျတော့မှထိတ်တန်းဘဝကိုရောက်တာပါဒါကြောင့်အဲ့ဒီကိုကြည့်တရားပညာနော်ဒီပန်းမန်လူတွေအညာထူထောင်တဲ့လူတွေအတွက်ကကိုကြည့်တရားဆိုတာဒါအဖို့တန်ဆုံးလို့ဆိုရမှာဖြစ်ပါတယ်ဘာဖြစ်လို့လဲကိုကြည့်တရားပြတ်ပြားသွားမယ်ဆိုရင်အဲ့ဒီလူတွေဟာအခုလက်ရှိမှာလည်းပဲလူအဖွဲ့အစည်းအတွက်အန္တရာယ်ဖြစ်မှာဖြစ်ပါတယ်သူ့မိသားစုအတွက်လည်းပဲနော်ဆင်းရဲဒုက္ခတွေအများကြီးကြုံရမှာဖြစ်တယ်သူသေလွန်တဲ့အခါလည်းအပေဘဝပဲရောက်ချမှာဖြစ်တဲ့အတွက်တခါတည်းဘဝတိမ်မှောက်သွားတဲ့အထိရောက်သွားပါတယ်ဒါကြောင့်ဘာသာတရားတွေကိုချစ်တရားပညာသင်ပေးရမယ်ဆိုတာခံယူထားပါတယ်။အဲဒီဘာသာအမျိုးမျိုးကဒီကိုကြည့်တရားတွေသူတို့ရှုထောက်ကနေသင်ကြပါတယ်။အဲတော့တပည့်တော်တို့ဆင်ခြင်သုံးသပ်မိတလောက်ကတော့တပည့်တော်တို့မြတ်စွာဘုရားချက်မှတ်ထားတဲ့အဲဒီကိုကြည့်တရား။နော်အဲဒီကိုကြည့်တရားကတော့ဒါသီလသိက္ခာပိုင်းပေါ့ဗျာ။နော်အဲ့ဒါတွေမှနည်းနည်းထပ်ကြည့်ရင်တော့ဒါသမာဓိသိက္ခာကြီးလည်းပြောနိုင်တာပေါ့။အဲ့ဒါအစ်အမည်ဆုံးလို့ဒီတို့ခံယူပါလေဗျာ။နော်အဲ့တော့ကိုကြည့်တရားကတော့သူမြတ်စွာဘုရားကတော့နောက်ဆုံးမဉဏ်ပူဉဏ်ရပြီးတော့နော်အရိယာသူတော်စင်တွေဖြစ်တဲ့ကြီးဒါတကားတဲ့ဒီကိုကြည့်တရားဒီလိုနော်သူကပြတ်ထမ်းပြီးသွားတဲ့အတွက်ဒါကြောင့်မြတ်စွာဘုရားရဲ့အဘိဓမ္မာဆိုတာလည်းပဲအစ်အမည်ဆုံးကိုကြည့်တရားပညာ supreme ethics လို့ခေါ်လို့ရပါလေဗျာ။ပြီးတော့သိပ္ပံပညာအခုခါမှာသိပ္ပံပညာသိတိုးတက်နေပါတယ်သိပ္ပံကတီထွင်လိုက်တဲ့เนาะဒီကွန်ပျူတာတွေဤပညာတွေဟိုးလီမြန်ကြီးတွေဒုံးရင်ကြီးတွေအင်မတန်ဆန်းကျင်အဩစရာကောင်းပါတယ်အဲ့တော့အဲ့ဒီသိပ္ပံပညာကိုပဲဒီနေ့လူသားတွေကအားကိုးစရာရုပ်ချင်မှတ်နေကြတာပါဗျာအဲ့ဒီသိပ္ပံပညာကနော်တပည့်တော်လည်းနားလေသိသလောက်နားလေပါလေဗျာ။ဘာဖြစ်လို့လဲ။တပည့်တော်ရထားတဲ့ဒေါက်တာဘွဲ့ပါရဂူဘွဲ့ကသိပ္ပံပါရဂူဘွဲ့ဖြစ်ပါလေဗျာ။နော်ဟိုအမေရိကန်ပြည်ထောင်စုကအစ်အမည်ဆုံးတက္ကသိုလ်ပါ။တပည့်တော်တို့ကဒီအစ်အမည်ဆုံးဘွဲ့ကိုယူထည့်တာပါ။အဲ့တော့သိပ္ပံကြောင့်တပည့်တော်တို့နားလေသိသလောက်နားလေပါလေဗျာ။အဲ့ဒီသိပ္ပံကရုပ်ပိုင်းလောက်ပဲသူတို့ကလိလာသိရှိနိုင်တာပါဗျာ။နံပိုင်းကြတော့သူတို့မလိလာနိုင်ပါဘူးဗျာ။ဒါကြောင့်သိပ္ပံပညာကရုပ်ရဲ့ဆန်းကျင်မှုလောက်ပဲပေါ်ပြနိုင်တာပါဗျာ။နံတရားရဲ့ဆန်းကျင်မှုကြီးမပေါ်ပြနိုင်ပါဘူး။နော်ဒါကြောင့်တပည့်တို့ကအဲဒီသိပ္ပံဒီနဲ့ကြည့်ရင်လည်းပဲသိပ္ပံပညာကလည်းပဲသဘာဝအမှန်တရားတွေသူကထုတ်ဖို့ပြသွားတယ်။ဒီအမှန်တရားတွေသုံးပြီးတော့လူတွေနော်စာဝတ်နေရေးအထောက်အကူကြည့်အောင်သူတို့ကလူသုံးကုန်ပစ္စည်းတွေစသည်ဖြင့်တီထွင်သွားပြီးကြပါတယ်မြတ်စွာဘုရားရဲ့အဘိဓမ္မာကတော့ဒီယုတ်လောကလောက်တည်းမဟုတ်ပဲနဲ့ယုတ်နံလောကနော်စစ်ကြောလာမှာဖြစ်ပြနေတဲ့ယုတ်နံလောကအလုံးကိုရှင်းပြနိုင်တဲ့အချက်အဲဒီစစ်ကြောလာအတိုင်းတာနဲ့မှန်တဲ့ယုတ်နံသဘောယုံနံဆက်ဆက်နေတဲ့သဘောတွေအထိပြင်ပြသွားနိုင်တဲ့အတွက်ကြောင့်ဒါသဘာဝသိပ္ပံပညာထက်တာလွန်တယ်လို့မဆိုနိုင်ပါဘူးလားခင်ဗျ
နော်ဒါကြောင့်တပည့်တော်ကအဲ့ဒါလို့ဟာတို့ရဲ့အပြီးတမဟာလည်းပဲနော်အဲ့ဒီရုပ်ပိုင်းလိလာတဲ့ဒီတဘာဝသိပ်ပံတဲ့သာလွန်တဲ့အတွက်သူလည်းပဲထိတ်တန်းကြတဲ့သိပ်ပံပညာ Supreme Science တော့ဗျာနော် Supreme Science လို့ဒါခေါ်နိုင်တယ်လို့ဒါတပည့်တော်ရဲ့အမြင်ကိုဒါပြောခြင်းဖြစ်တာပါဗျာအဲ့တော့အဲ့ဒါလောက်သိရခြင်းပဲကအဘိဓမ္မာအင်မတန်အရေးကြီးတယ်ဆိုတာတပည့်တော်တို့နည်းနည်းသဘောပေါက်လာနိုင်ပါတယ်ခင်ဗျာအဘိဓမ္မာရဲ့ထူးခြားချက်ကဘာလဲလို့မေးရင်တပည့်တော်တို့ကိုနော်ပညာအမြင်ကနေပြီးတော့ပါရမအမြင်ကိုရောက်အောင်သူကနေပြီးတော့နော်ခေါ်ဆောင်သင်ပြသွားခြင်းဖြစ်ပါတယ်ခင်ဗျာတပည့်တော်တို့နော်လောကကိုမြင်နေတဲ့အမြင်ကတော့ပညာအမြင်ပဲမြင်ကြပါတယ်ဗျာအဲ့တော့တပည့်တော်တို့နော်ဒီသိပ္ပံလောကမှာရောလူလောကမှာရောပေါ့ခံယူထားတဲ့လက်သုံးစကားတစ်ခုကတော့နော်အင်္ဂလိပ်လိုပြောတော့သူတို့က seeing is believing မြင်ရမှယုံကြည်တယ်တဲ့ဗျာနော်မြင်ရမှယုံရတယ်ဆိုတဲ့အဲ့ဒီခံယူချက်ယူထားပါတယ်ဒါတော့မြတ်စွာဘုရားကဘိဓမ္မာမှာဗာပြလိုက်တယ်အဲ့ဒီမြင်ရတာစိတ်မချရဘူးအဲ့ဒီမြင်ရတဲ့ဟာတွေကအမှန်မဟုတ်ပဲနဲ့ကြောင်းမြန်အမှားတွေဖြစ်နေတယ်ဆိုတဲ့အဲ့ဒီသဘောတင်ပြလိုက်တာတော်တော်အံ့ဩစရာကောင်းပါလေဗျာအဲ့တော့နော်တပည့်တော်တို့သိပ္ပံမှာလည်းပဲအလားတူတွေ့ရှိသားပါရှိတာရှိပါတယ်ဗျာဥပမာတပည့်တော်တို့မျက်စိနဲ့ဒီကဘာမီကြီးချိန်လိုက်ရင်ဟာကဘာမီကြီးကပြားနေတယ်ပင်လယ်သမုဒ္ဒရာတွေဝိုင်းထားတဲ့အတွက်ဟာဒါတွေကကျွန်းကြီးပဲဒါတိုက်ကြီးတွေပဲပြီးတော့ကဘာမီကြီးကမရွေ့ရှားဘူးငြိမ့်နေတယ်တပည့်တော်တို့ရဲ့ခံစားချက်အရကဘာမီကြီးကငြိမ့်နေတာပဲရွေ့ကိုမရွေ့နော်တလောတုန်းကဆူနာမီအဲ့ဒီနော်ငလျင်ကြီးလှုပ်လိုက်တော့မှဒါတော်တော်လေးလှုပ်သွားတာပေါ့နော်အဲ့တော့ခုတိုင်းဆိုတော့ငြိမ့်နေတာပဲနေနဲ့လာကပဲကဘာကိုပတ်နေတယ်ဆိုပြီးတော့ဒါတတိတော်တို့ရဲ့အမြင်နော်ဒါတတိတော်တို့ရဲ့ဒါနော်ဒါသမ္မာမျက်စိနဲ့မြင်တဲ့အမြင်ပဲဒီအမြင်ကိုပဲဒါအမှန်လို့တတိတော်တို့ကလက်ခံထားကြတာဗျဟောသိပ္ပံပညာရှင်တွေကနော်ဥမာကိုပါမိကဆိုရင်သတ္တထာလို့သူရဲ့ဘဝသက်သက်သာလုံးလုံးဒီဂျုံနဲ့ခတ်တာရီသွားလာတဲ့လမ်းကြောင်းတွေတကားတဲ့သူကလိလာပြီးတော့သူကကြည့်လိုက်တဲ့အခါဟာစัจ java ဝလာရဲ့ဘ ਹੁ ဆိုတာကဘာမီကြီးမဟုတ်ဘူးတပည့်တော်ရဲ့စัจ java ဝလာရဲ့ဘ ਹੁ ကတော့နေမင်းကြီးပဲဒီကဘာမီကြီးကနေကိုပတ်နေတယ်ဟောသူရဲ့ဝင်ရိုးမှာ24နာရီတပတ်သူလဲနေတယ်ပါရင်နဲ့သူ့ဝင်ရိုးမှသူလေလေသွားတာဗျ။နော်ဒီလို24နာရီတပတ်လေတဲ့အတွက်နေ့နဲ့ညဖြစ်နေတာ။နော်365ရက်ပြင်းနေကိုတပတ်ပတ်ပြီးတယ်။ဒါကြောင့်အဲ့ဒါကိုတနှစ်လို့သတ်မှတ်တယ်ဆိုပြီးတော့အဲ့တော့အဲ့ဒီသိပ္ပံပညာရှင်တွေတင်ပြချက်အရကဘာမီကြီးဒီမပြားဘူး။လုံးနေပါလေဗျလုံးနေပါလေဗျသမုတ်တရားမှာပေါ်နေတဲ့ကျွန်းကြီးလည်းမဟုတ်ပါဘူးဗျာအာကာသမှာသွားနေတဲ့ဂျိုတလုံးဖြစ်ပါလေဗျနော်ဂျိုတလုံးဆိုမဲ့နေကိုပတ်နေတော့အချိန်ပြင်းပြင်းနဲ့ကိုသွားနေတာဗျနော်အဲ့တော့အချိန်ပြင်းပြင်းနဲ့ကိုတကားတဲ့နေကိုသူက365ရက်တပတ်ပတ်နေအောင်လို့သူကရွေ့ရှားနေတာပါဗျနော်နေနဲ့လာကကဘာကိုပတ်တယ်ဆိုတဲ့အမြင်ကလည်းမမှန်ဘူးတဲ့လကတော့ကဘာမီကြီးကိုပတ်တာမှန်တယ်ဒါနဲ့အဲဒီလရောကဘာမီကြီးကနေကိုပတ်နေကြပြန်တယ်ဗျာဒါကြောင့်နေကကဘာမပတ်ဘူးကြကဘာကနေကိုပတ်နေတာဗျအဲ့တော့သိပ္ပံကဒီလိုတွေ့ရှိတာကိုပြောတဲ့အခါကျတော့နော်ဆရာတို့သိပ္ပံဘုဒ္ဓတသိမရှိတဲ့လူတွေကတော့ဒါလက်မခံခြင်းဘူးပေါ့ဗျာဒါပေမဲ့လက်မခံလို့မရဘူးဗျာနော်ဆရာတို့18ရာစုတုန်းက
သိပ္ပံပညာချင်းမှာနာမည်ကျော်တဲ့ဂယ်လီလီယိုဆိုတဲ့ပုဂ္ဂိုလ်သူကအဝိဇ္ဇိမှန်ကြောင်းကိုတည်ထွင်ခဲ့တဲ့ပုဂ္ဂိုလ်ဗျ။အဲဒီအဝိဇ္ဇိမှန်ကြောင်းနဲ့သူကနော်နေရီလာကြီးချီပြီးတော့ကဘာနေကြီးနေကိုပတ်နေတယ်ဆိုပြီးတော့သူကဟောပြောပါတယ်ခင်ဗျာ။အဲဒီခါမှာနော်ကဘာအလေပိုင်းဒီသတိမှာကခရိယံနော်ခရိယံယဟမင်းကြီးတွေအုပ်စိုးနေတဲ့ဖြစ်ဖြစ်ပါတယ်။ဒါကြောင့်တို့ကတို့ရဲ့ဘာသာဟောပြောခြင်းနဲ့မကိုက်ညီဘူး။ဒါကြောင့်ဂလိလီယိုကိုဖမ်းပြီးတော့နော်တို့ကစစ်ဆေးပါတယ်။စစ်ဆေးပြီးတော့သူ့ကိုတော့အသက်ကြီးတဲ့အတွက်သေဒဏ်တော့မပေးဘူး။ဒါပေမဲ့ကဘာမီကြီးကနေကိုပတ်နေတယ်ဆိုတာမဟုတ်ရဘူးဆိုတာကိုတော့သူဂတိပေးရပါတယ်ဗျာ။နော်သူတို့ကလက်မခံဘူးပေါ့ဗျာအဲ့တော့ခိညာနေနေကလည်းပဲဒီကဘာမီကြီးသူတို့ဘုရားသခင်ဖန်ဆင်းပြီးထားတာနော်ဖန်ဆင်းပြီးတော့မှနေရီလာတွေဖန်ဆင်းပြီးထားတော့ကဘာမီကြီးဒီဘဟုနော်နေရီလာတွေကြေတရာတွေကဘာကိုတစားဆင်းပြီးနေတယ်သူတို့တွားယူတာလို့အခုသိပ္ပံပညာသိတာသူတို့မဟုတ်ဘူးဗျာနော်အဲ့တော့တပည့်တော်ရောနေဆက်ကြဝလားဒီလိုတို့မြင်ရတဲ့ကြေတရာအလုံးကနေဆက်ကြဝလားတစ်ခုတစ်ခုတစ်ခုပဲဗျာနော်တပည့်တော်တို့နေဆိုတာအသေးစားကြေတလုံးကြနီးနေလို့တပည့်တော်တို့ကြီးတယ်လို့ထင်နေတာဗျအခုမြင်နေတဲ့ခြေတွေကဒီနေတဲ့ကြီးတာသူကဝီးတော့နေတယ်လို့ထင်သွားတာဗျနော်အဲ့တော့ကဘာမီကြီးကဂျိုးတလုံးအာကာသမှာသွားနေတယ်ဆိုတဲ့ဟာခဏိအာကာသယင်ကနေပြီးတော့နော်အာကာသယင်ကနေပြီးတော့ဓာတ်ပုံကြီးရိုက်ထားပါတယ်ဗျအဲ့တော့ကဘာမီကြီးဂျိုးကြီးတာအာကာသမသွားနဲ့ဓပ်ပုံလေးကိုရိုက်ကြပါတယ်ဗျာဒါကိုညင်းလို့မရပါဘူးကြပြီးတော့တခါနော်ကဘာမီကြီးမပြားဘူးလုံးနေဆိုတဲ့ဟာသိမှန်ပါတယ်ဗျာတပည့်တော်တို့လည်းကဘာပတ်ခရပါတယ်ဗျာကဘာပတ်ခရတယ်ဆိုတာလည်းအဘိဓမ္မာကျေးဇူးပါပဲဗျာနော်တပည့်တော်ကအဲဒီအဘိဓမ္မာမြန်မာလိုရေးပြီးတဲ့နောက်အင်္ဂလိပ်လိုရေးတာကိုအဲဒီအင်္ဂလိပ်လိုရေးထားတဲ့အဲဒီအဘိဓမ္မာဒီစာအုပ်ကိုသူတို့ကတွေ့ပြီးတော့သဘောကျလို့ဖိတ်တော့တပည့်တော်ကနော်ကဘာပတ်ခရပါတယ်ဗျာအဲ့တော့အရှိဘက်ကိုသွားတာပဲဗျာဒီမြန်ရန်ကုန်ကနေအရှိဘက်သွားဘန်ကောက်ဘန်ကောက်ကနေတိုချိုတိုချိုကနေအရှိကိုဆက်သွားတာပဲဗျာဟိုးအမေရိကန်နိုင်ငံရဲ့အနောက်ဘက်နော်ကယ်လီဖိုးနီးယားပြည်နယ်ရောက်ပါတယ်ဗျာအဲဒီအနောက်ဘက်ကမ်းကြီးကဒီမှာအမေရိကန်ပြည်ကိုဖြတ်ညူယောက်မြို့အဲဒီညူယောက်မြို့ကနေအရှိဘက်ဆက်လာတာဗျာလန်ဒန်နော်လန်ဒန်ရောက်ပြီးတော့မှဟောနော်မြန်မာပြည်ပြန်လာတာပါဗျာတပတ်ပတ်လို့ရပါတယ်ဗျာအဲ့တော့သိပ္ပံပညာရှင်တွေသိတာမှားသလားမှန်သလားဗျာနော်ကိုညာမမီလို့မှားတယ်လို့သွားပြောလို့မရဘူးဒါကတော့တို့ကသက်တည်းထောက်ထားတယ်ပြရတယ်တော့မှန်တယ်လို့ဆရာတို့ကယူရမှာဖြစ်ပါတယ်အဲ့တော့နော်တပည့်တော်တို့ကသာမန်နေစဉ်သွားလာမိထိုင်မာတဲ့အချိန်မှာတော့ဟာကဘာမီကြီးဒီပြားဒီဟာကဘာမီကြီးဒီငြိမ်သက်ရရှိသည်မရွေ့ပါဘူးနော်အဲ့တော့နေဒီကဘာကိုပတ်နေပါတယ်ဒီလိုပဲရှာတပည့်တော်တို့ကခံစားမိတာပေါ့ဗျာနော်သိတော့သိနေတယ်သိပ္ပံအသိကိုတပည့်တော်တို့လက်ခံတယ်လက်ခံပြီးတော့လည်းပဲနော်နေစဉ်ကိုမြင်တွေ့နေတဲ့ဟာသိကတော့အရင်ဒုံဟောင်းဒုံဟောင်းအသိနဲ့ပဲကိုယ်ကသွားလာလှုပ်ရှားနေတဲ့သဘောပေါ့ဒါပြီးမယ်အာကာသပြေကောင်းနေလကပါပို့ချင်နေဆိုရင်တပည့်တို့ဒီမျက်မြင်နဲ့သွားလို့မရဘူး။နော်ဒီမှာရှိတယ်သူတို့သွားပြီးတော့အဲ့ဒီချိန်နဲ့တော့သွားပြစ်လိုက်ရောက်မှာမဟုတ်ဘူးဗျ။အဲ့တော့သိပ္ပံပညာသိတဲ့အတိုင်းနေတော့နော်ပတ်နေတဲ့လမ်းကြောင်းတွေပတ်နေတဲ့အချိန်တွေဒါတွေကိုအမှန်ယူပြီးတော့မှပဲလကပါကြည့်သွားနိုင်မှဖြစ်ပါလေဗျာ။ဒါကြောင့်တပည့်တို့မျက်စိနဲ့မြင်နိုင်မမှန်ဘူးဆိုတဲ့ဟာနော်ဒါကိုတို့မြတ်စွာဘုရားကသိပ္ပံပညာချက်စောပြီးတော့ဟိုလွန်မဲ့ခဲ့တဲ့နှစ်ပေါင်း2500ကျော်ကဒီအဘိဓမ္မာဟောသွားဟာရှားတို့တမန်မျက်စိမြင်နဲ့ကြည့်လိုက်တဲ့အခါတက်ရှိတက်မဲ့အရာတွေလူတွေနော်ခွေးတွေကြောင်းနေအိမ်တွေနော်ကြောင်းနေရှိတယ်လို့ဒါတပည့်တော်တို့မြင်နေတယ်ခံယူထားတာအဲ့တော့မြတ်စွာဘုရားကအဲ့ဒီလူတွေအိမ်တွေကျောင်းတွေဆိုတာကအမှန်ရှိတာမဟုတ်ဘူးတဲ့။နော်အမှန်ရှိတာမဟုတ်ဘူး။
ညာနဲ့ခွဲကြံစိတ်ဖြာလိုက်ရင်ပျောက်သွားလိမ့်မယ်တဲ့ကဲညာနဲ့ခွဲကြံစိတ်ဖြာတယ်ဆိုတော့ဘယ်လိုစိတ်ဖြာတာတုံးကြနော်မဒတိတော်ကိုရှိပါတတိတော်ကိုခုနော်လူတယောက်လုံးမှတ်ယူကြပါတယ်ယောက်ျားတယောက်လုံးမှတ်ယူပါတယ်ဒေါက်တာမင်းပြင်မွန်လို့လည်းမှတ်ယူထားကြပါတယ်ကဲဘယ်ပုဂ္ဂိုလ်ကိုလူယောက်ျားမင်းပြင်မွန်လို့ခေါ်ရမလဲ ပြဇံပါလို့ပြောရင်ဘယ်လိုပြမလဲဗျာ။နော်တတိတော်ရဲ့ဒီနော်အင်းကြီးဟောဇာတာတာတာဒေါက်တာမင်းတင်မုံမောဆိုရင်ဟာဒါအင်းကြီးလုံကြီးကိုဒေါက်တာမင်းတင်မုံလို့ခေါ်တာလား။ချုပ်ပြီးတော့ပုံတာဒေါက်တာမင်းတင်မုံမဟုတ်ပါဘူး။ဟာဒီအတိတာတာဒေါက်တာမင်းတင်မုံဆိုရင်ကိုဒေါက်တာမင်းတင်မုံခေါ်တာလား။ရိတ်လိုက်ပါပုံတာဒေါက်တာမင်းတင်မုံမဟုတ်တော့ပါဘူး။ဟောဒါလို့ဆိုရင်ဗလာဘေဟာလေပြတော့ဘု
ပါတယ်ဆိုရင်မွေးညင်ချေတယ်လည်းတဲ့သွားအေးအသာကြောရိုးရိုးချင်းချင်းစီနော်အသာအသေးအဆုပ်နှလုံးအဲ့ဒါတွေဖွဲကြံပြီးတော့သပုံစီပုံထားပါနော်ဇပင်ကသပုံမွေးညင်တရားသပုံအေးကွန်တရားသပုံလက်သေးချေသေးတရားသပုံအသာတရားသပုံအယိုးတရားသပုံဘယ်အပုံကိုလူယောက်ချာမင်းတမလို့ခေါ်နိုင်တယ်လဲခေါ်နိုင်တာရှိပါမလားအဲ့တော့ဒီ32ပုံကနေလွဲပြီးတော့တခြားတနေရာမှာအဲ့ဒီဒေါက်တာမင်းတင်မွန်ဆိုတဲ့လူရှိနိုင်သလားတလူစိန်ဒေါက်တာမင်းတင်မွန်ရှိတယ်ဆိုပြလို့ရရဲ့လားမရပါဘူးဗျခေါင်းကပြောတဲ့သဖြင့်မွေးညင်းအပားအကျော်အကြီးအယိုးစသည်ကိုလည်းပဲဟောတတိတော်တို့အခုနော်ဒီစုတ်တမ်းမှာလျှက်စဖို့နဲ့မိတင်းကြူလိုက်တဲ့အခါပြာပဲရှိတော့ပါတယ်ပြာလေးရှိတယ်ဆိုတော့ခုနကအသာအကျော်အယိုးတွေလည်းမရှိတော့ပြန်ဘူးဗျအဲဒီပြာကြီးဖြော်ပြီးတော့သမုတ်ပြာတွေမျောလိုက်ကုန်ပြီဘာမှမရှိဘူးဗျတော့မြောက်တော်ဗျာလူယောက်ျားမင်းတို့မရှိဘူးတဲ့တကယ်ရှိတော့ပါတော့ပရမတ္တရာနော်လူတွေမှာရှိတာကတော့သုံးပါပါဘာတွေတော့စိတ်ရဲ့စေတသိက်ရဲ့ရုပ်ရဲ့ပါကဲစိတ်ဆိုတာပါတော့အာယုံတိတ်တိတ်နေတဲ့သဘောနော်အဲ့တော့ဆရာတို့ကအခုဆရာကမြင်တော့ဟာဒါမင်းတင်မောင်ပဲသိပါတယ်ဆရာအတန်ကြတော့ဒါတွေပြောနေတယ်ဆိုတာလည်းသိပါတယ်အနှံ့ရတယ်မွေးသလားနန်းသလားသိပါတယ်အဲ့ဒါလိုအာယုံတိတ်တိတ်တဲ့သဘောဒါကိုစိတ်လို့ခေါ်တယ်ဆိုရင်စိတ်အမှန်မရှိဘူးလားအဲ့ဒီစိတ်ကလူမှာရှိတဲ့စိတ်ကလည်းအာယုံတိတ်တဲ့သဘောပဲပရိသန်တွေမှာရှိတဲ့စိတ်ကလည်းအာယုံတိတ်တဲ့သဘောပဲပြောစိတ်မှာကောအဲ့ဒီစိတ်မရှိဘူးလားရှိပါတယ်နော်အဲ့ဒါကြောင့်သက်ရှိတရဝတိုင်းမှာသိရှိတယ်လို့တပည့်တော်တို့ပြောလို့ရပါတယ်ဗျပြီးတော့တခါအဲ့ဒီသိကိုခြေလည်နေတဲ့စေတသိက်တွေရှိတယ်ဘုရားကသိကအာယုံတိတဲ့သဘောနေနဲ့အမျိုးပဲရှိတယ်လို့ပြောတာနော်ဘယ်ပုဂ္ဂိုလ်တရဝဘယ်တိရစ္ဆာန်မှာပဲရှိရှိဒီသိကြီးအာယုံတိတဲ့သဘောပဲတမျိုးထဲပဲဒါပေမဲ့ဒီစိတ်ကိုစေတသိက်တရားခြေလဲနေပါတယ်စေတသိက်တွေစိတ်နိုင်ပြီးတွေ့စိတ်ကိုခြေ50နှစ်ဒွိစေတသိက်52ပါးတောင်ရှိတာနော်အဲ့တော့တမန်လူတွေအသိများတာလောဘဒေါသမောဟအဲ့တော့ဒီအဘိဓမ္မာစကလုံးကြီးတော်တော်များများကညမဝောဟာရအထက်မှာပါနေတာပါနော်အဲဒီလောဘလိုချင်တဲ့တမက်ရလီလူလီဦးတစီဘလောက်ရရသူ့ရဲ့လိုချင်တမက်တဲ့သဘောဘယ်တော့မှသူမပြောက်ရှင်မင်းမှာရှိတဲ့လောဘလည်းလိုချင်တမက်မှာပဲခွေးမှာရှိတဲ့လိုလောဘလည်းလိုချင်တမက်မှာပဲဒါပရမတ်တရားတို့ရဲ့သဘောနော်ဘယ်မှာပဲရှိရှိသူ့တဘောသူဆောင်ထားမှာပဲအဲ့တော့လိုချင်တမက်တဲ့ဒီလောဘနော်အဲ့တော့တပြည့်တော့အဲ့လိုဒီလိုချင်တမက်တဲ့ဆိုတာဘယ်တော့မှနေစခဲ့တယ်ဗျတပည့်တော်တို့เนาะဒါအဘိဓမ္မာသင်တဲ့လူတွေကတော့မွေးပါပြီဒါနဲ့အဲ့တော့တပည့်တော်တို့ရဲ့เนาะကိုယ့်ရဲ့ဘဝကိုတတ်မှတ်တဲ့ဏိကံတိတဏှာဖြစ်တယ်လို့တလူပြောတာဟောတပည့်တော်တို့ခလေးဘဝအမေငါနည်းနည်းသိတတ်တာပေါ့ဗျာအမေခြိလိုက်ရင်အမေရဲ့အထွတ်ထွတ်เนาะပြီးတော့ငို့တောက်ရရင်လည်းပဲဒီအရသာကောင်းမှန်သိတဲ့အခါဒီခလေးဒီ तू ကခြိပိုးစီခြင်းနဲ့ငိုခြင်းနဲ့ဆိုရင် तू ကနော်အာသူကကနို့တောက်ချင်တယ်ဆိုမငိုဘူးလား
no tie light on. Take your day, Sura da. Do loba, do china, do yada lave. Ho! No, nene, chi lavi, po, da tita lare, you ever. Tadami, don't you see the manager, Amea, Mosin Mong, where it? Don't bong bongle, bear bong, yes, some together. Okay, you just sure, Kajaro. Mira bong, you gala. Mahobu, chi la bong, as you have it. No, that's not the video to Loba, Nene Gregan is Saget, Tita de Gregan is Sag. How good the video to Chi Lareka, Lure, Chi Lareka, Loba, Neva de la Miala de la Via. But you don't know, don't you? Hello, Mia de Kamadung Ayungira, Mia Twi Lili, Loba, Chi Twa Lili, Chapa. Dino so yen no, Lure, Chilali, Loba, Chilili, Sura, Chilai, O Lima la la, O Mike Wadala. Tijare no. Ero, Payaye, Tiaro, Radaviro, Mazi, O Mike, O Manavia, O Mike Lule, Gava, Sipuere, Ti, Takar, Lupido, No Lure, Panchi, Rotte, O Lupi, Jara, Popia, O Mike, Sura. Emanam Mandes of Obapia. Ero, Eri, see the Tigi. Sigu Chile Nire, Sude Halibe. No, Dale, Sigman Dina Shindi, Da Dru. No, Minsulu Mayababu. Eri, see the Tigi, the Viro, Lila, Lide Hard, Shimia. No, the Viro, Namale Hardi, Nale Larebia. Ubama, Kanzamu. No, Kanzamu, Abinama is a balloon of Widana, Luname, be like. Eri Kanzamu, not a feeling, no, the English are called it. Eri Kanzamu, Chandare Kanzamu, Ludia Luchende. Sire Kanzamu, Maluchemu. No, Erdo Chandare Kanzamu, Lugeno, Chandare Kanzamu, now be like the job. Eri Kanzamu, Gabale. Bago Kanzamu called a lay. Oh, Yoshin Tinero, only Kanzamu be born, Bama Borale. No, the Vero Mazibu, ya. Oh, Abidama, Lila, Re Kajaroma. No, Naso Abiaga. Dia Yungine, Duarane, Kikaide, so ye. No, D. Mirisei, Chipare. Aro Mirisei, Chitakama, Pata, Widna, Tina, Sina, Sare. See the big in it, the car is Shemiro, Chipare. Eri Pata, Ayunet, he sees the big, keep on Lupivan. No, the Lord Timale, he are you moving like Nahuja. Beat up, ever Tide Kama, Kanzamu Poreti, Lupivare, Eri Kanzamu, Ayunga, Slapa Tide, Mimi Nipta De Suye. Di Kanzamuza Chandare Dukha Vidanale. Ho, Di Ayunga Gomalu Mahnidabu, Goya Yandu Chindere, Ha Yonzea Gongire, Dalozo in Kanzamu Benenido, Sinere Kanzamu Dukha Vidana Chit. Ero, Eri Niamaleve, Aozea Gongavia, no, Ingalegma, to Wohara, to Sakalunchi. One man's meat is another man's poison. Lute yau ye asari le, now lute yau ye asichet nai le. Kune mache ye asichet wa nai na gu ya. Eri jain le di ayong le ya lute achai matu ya ba. No achai amyum yu chen ni da ba. So ba ro, no di kune jiza pike le amyutami. ကိုယ်နဲ့ချစ်ကြိုက်နေတဲ့အချိန်တော့ဒီအမျိုးသမီးကိုမြင်လိုက်ရင်ဆရာတို့ကပီတိသောမနာတာနေပေါ့ဗျာဒါအမှန်ချမ်းသာတဲ့ခံစားမှုရမှာပေါ့ဟောဒီအမျိုးသမီးနဲ့စိတ်ဝင်ကွဲသွားလို့နော်အဲ့တော့ခွာပြဲသွားပြီဆိုတဲ့အခါကျရင်အဲ့ဒီအမျိုးသမီးမြင်ရင်ဘယ်နဲ့ဖြစ်ပါ့မလဲချမ်းသာသေးရလားဆင်းရဲတယ်ဗျာနော်ဆင်းရဲပါတယ်ဟောချစ်သူတွေတို့ကပြီးလေနေတဲ့အခါနော်အချစ်အကြောင်း ဖွင့်ွေထားတဲ့ဒီတစ်ချက်နေနားထောင်လိုက်တော့အမတန်သာယာပါတယ်ဗျာဟောတို့စိတ်ဝင်ကွဲသွားတဲ့အခါမှာအဲ့ဒီအချစ်တကြောင်း
No, doa di cing lobe pian na tong bene ni ma. A te go da ba ba ne phi de lu a chain ne khan de chi ne yauk da bo bia. No, da jao di a yong ta myo the be. Ta chou do kha ma chan ma de khan san mu chit de. Ta chou do kha ma sin ye de khan san mu chit de. De lu so yin di khan san mu ga a yong bo ma mu ti da la. Ko ye sait nga long twin mu bo ma mu ti da la.သိကောင်းတယ်တော့ဗျာဖရာဒီဗိဓမ္မာမှာဟောတော့တာသိကောင်းတာဗျာခုစလုံးသွင်းမှုမှာကြီးနေတာဗျာဒါဘောတိတယ်တွေတော့သင်ကောင်းတဲ့ခံစားမှုရတာဟာမတိတယ်ဘုလို့ကောမြင်လိုက်တာနဲ့ဒါဆင်းရဲတဲ့ခံစားမှုလာတာဒါကြောင့်အဲဒီခံစားမှုတက်ရှိတော်ဝါးတွေတိရစ္ဆာန်ရောလူတွေရောအဲဒီခံစားမှုလောက်လိုက်နေကြတာနော်ဒီခံစားမှုကဘယ်မှာကြီးလဲစိတ်မှကြည်တာပါဗျာစိတ်ဆိုတာကဝေဒနာစိတ်တိတ်ပါပဲအဲဒီဝေဒနာဒီခံစားမှုကောင်းတယ်မကောင်းဘူးဆိုတာလည်းပဲစိတ်ကပဲဖန်တီးပေးနေတယ်ဆိုတာတကြီးတော်တို့နားလည်လာတယ်ဗျာနော်စိတ်ကောင်းပါဒါကြောင့်ချမ်းသာခြင်းနဲ့ဆိုအပြင်းမသွားပြီးတော့မရှာနေပါနဲ့နော်ဒီအာယုန်ဒီနောက်ကိုလိုက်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 ပြီးတော့ခံစားနေမယ်ဆိုရင်ဘာဖြစ်မှာလဲနော်မိဘုံသေးကိုလောင်စာထဲ့တော့ဘယ်နဲ့နေတော့မီးပိုတောက်တယ်လို့ပဲဒီကံမကုံအာယုံကြီးကလောဘရဲ့လောင်စာပဲနော်ဒီကံမကုံခံစားမှုများလေလေလောဘလိုချင်မှုမများလေလေမဖြစ်ဘူးလားအေးသိကောင်းပါလေဗျာနော်ဒါကြောင့်ဒါနော်ရောက်ရဲ့ရင်ချမ်းသာတယ်အင်းတယ်ရင်ပြီးတယ်ရှိတယ်တန်တုတ်ရှိပါရမန္တနာမြတ်စွာဘုရားပြောတာသိမှန်တာဗျာသိကောင်းတာပါဗျာခဲခံစားမှုပြီးပြီးတော့တင်ညာဟောနော်တပည့်တော်တို့ဟောအာယုန်တခုတိသွားမယ်ဆိုရင်ပညာကလည်းသွားမှတ်နေတာအခုတပည့်တော်ဟောပြောနေတာလည်းပဲနော်အရှင်ဘုရားတို့ကဒါနားထောင်ပြီးတော့ပညာကမှတ်မှတ်နေတာပဲဗျအဲ့ဒီပညာမှတ်သိတဲ့သဘောဒီပညာကစိတ်နဲ့အတူရှင်ပြီးတော့သူဖြစ်တာပါစိတ်ကလည်းဘုရားကအဘိဓမ္မာမှာဟောတာလက်တစ်ဖြစ်မှာကတိသသိမ်းကျော်ဖြစ်ပြသွားဒါလို့ဆိုရင်ပညာကလည်းပဲလက်တစ်ဖက်မှာကတိသသိမ်းကျော်ပါပဲဖြစ်ပြသွားဟောတော့ဒီပညာတို့ဝေဒနာတို့စတဲ့ဒီစေတသိက်တွေအားလုံးကကိုယ်ဒီအာယုံကိုကိုယ်သိတဲ့အတိုင်းသိပြီးတဲ့အခါကျရင်ချုပ်သွားတဲ့အခါမှာနောက်ဖြစ်တဲ့စိတ်စေတသိက်ကိုလက်ရှိကန်းကန်းသွားတယ်ဗျာနော်တို့ရဲ့တတိအဲဒီတအဲ့ဒီတော့ကံလေကိုစိတ်အစင်မှာလိုက်ပါပြီတော့ဒီဘဝကနေစနောက်ဘဝဆက်ဆက်မကောင်းကျိုးပြသွားလိမ့်မယ်ဟောအလောဘအဒေဘအမောဟမောဒီကုသိုလ်ဟိတ်သုံးပါအဲ့ဒီကုသိုလ်ဟိတ်သုံးပါအယဉ်ခံလိုက်ရင်ဒါစိတ်ဖြစ်မလဲဗျာကုသိုလ်စိတ်တွေဖြစ်ပါတယ်အလောဘအယဉ်ခံလိုက်ဒါနာပြုတာပေါ့နောက်ဆိုရပြီလားဆက်တယ်ဆိုတာအဒေဘဒါဖွင့်ပြောအောင်လုပ်တာပေါ့ဘာဝနာရှိတယ်ဘုရားသင်တယ်ဆိုတာဘာလုပ်နေတာလဲအမောဟကဒါထူထောင်နေခြင်းဖြစ်တာပါအဲ့တော့ဘုရားရှင်လိုက်ရင်ကုသိုလ်စိတ်ကြီးဖြစ်တယ်ကုသိုလ်ကံတွေစိတ်အစဉ်မှကျန်နေတဲ့ကောင်းကျိုးချမ်းသာတွေပြည်တယ်ဒါအဘိဓမ္မာစဉ်းစားကြောင့်တပည့်တော်တို့ကနောက်ဒါခင်းခင်းရှားရှားမြင်လာပါတယ်အဲ့တော့ကုသိုလ်အကုသိုလ်လို့ခေါ်ကြံသိလိုက်ရင်လည်းအချင်းချင်းစီမမြင်ဘူးလားဗျာမမြင်ဘူးလားနော်အဲဒီကုသိုလ်အကုသိုလ်ဆိုတဲ့ဟာကအကုသိုလ်အဘိဓမ္မာအခြေမခံလို့နဲ့ဆိုရင်နော်အမှန်ကိုကုသိုလ်ဆိုတာမလွယ်ဘူးဗျအဲ့တော့အနောက်တိုင်းပညာရှင်တွေကသူတို့ကနော်အဲဒီကုသိုလ်ကိုကောင်းတဲ့တရားအကုသိုလ်ကိုတော့ဒါဖိုးတဲ့တရားပေါ့ကောင်းတာနဲ့ဖိုးတာကောင်းတာနဲ့မကောင်းတာဘာဒီလေသူတို့ကသင်ခြင်းသုံးသပ်ကြတယ်ဗျာသူတို့ရဲ့ပညာတွေနဲ့သုံးသပ်တာအဲ့ဒါနော်တဘောတိုက်ဆိုင်မှုမရှိဘူးကြာအဲ့တော့ဒါအပြင်းမလဲဆိုတာတို့မပြောနိုင်ဘူးတို့ကနော်ဒီတဘောကဇာလောက်ပဲချိန်ပြီးတော့အဲ့တော့ဒီတဘောမှာကိုယ်အကျိုးရှိရင်ဒါကောင်းတယ်လို့ကွာခင်တာကိုဒါကြောင့်နော်ဟာကိုယ့်ရဲ့ရက်ကအကြီးချင်းပစ္စည်းဥစ္စာတွေခိုးတာကတော့မကောင်းဘူးပစ္စည်းတွေဒါပေမဲ့စစ်တိုက်တဲ့အခါကိုယ်အောင်နိုင်သွားလို့ရံသူရဲ့ပစ္စည်းသိနာတော့တရားမြတ်တာတွေကောင်းနေဆိုဟောသူကတလူယူတာဒီတော့တော့မကောင်းဘူးမှားတယ်ဒါပေမဲ့စစ်ပွဲမှာရံသူတွေညာညာပတ်နိုင်နေလေကောင်းနေလေတို့တလူသူကမယူဆဘူးလားဗျ
နော်အဲ့တော့အဲ့ဒါလို့ကောင်းလေမကောင်းလေဆိုတာတို့တိတိကျကျသူတို့မတတ်နိုင်ဘူးဗျာမြတ်စွာဘုရားကတော့ကံကံရဲ့အကျိုးအထိနော်တခါတော့မြင်ရင်းကျင်တန်တရားတစ်ချောင်းလုံးဖြတ်ကျက်ပြီးတော့မြင်တော်မူတဲ့တွေ့ဟောဒီသူတော်ကိုထိခိုက်မျက်နာစေတဲ့ဒီကြိုက်ဆယ်ပါးဗျာမကောင်းကျိုးတွေပဲနော်ဒီကြိုက်ဆယ်ပါးကနေဆောင်ကျင်လိုက်ရင်သူ့ကြိုက်ကောင်းမှုဆယ်ပါးဖြစ်သွားတယ်နော်အဲ့တော့မကောင်းမှုတွေကိုမလုပ်ပါနဲ့ကောင်းမှုတွေကိုစူးစမ်းပြီးတော့လုပ်ကြပါလို့ဖရာတလူတိုက်တွန်းသွားတယ်။နော်သိကောင်းတာလေဗျာ။နော်ဒါကြောင့်အရှင်သံဃာဘိဝန္ဒကလင်္ကာကလေးစီကုန်းပြလိုက်တာပါ။ဖရာရှင်လည်းမပြီးပေရင်လူတော်အများစိတ်ကောင်းထားလေဤကားကုသိုလ်အကုသိုလ်နဲ့ထိုးထိုးဘုံဘဝမတိယညာလှအပြစ်တွေဖယားရှင်တော်ပြည့်ထွန်းပေါ်၍ဟောထောညွန်ကြားမြတ်တရားကြောင့်ဤသာကုသိုလ်အကုသိုလ်နှင့်ထိုးထိုးဘုံဘဝတိကြရာညာလှကျေးဇူးတွေဒီကံကံကျိုးတို့ပြီးတော့ဒီကံကံရောက်ဘေဘုံဌာနဒီမှာသွားပြမယ်တလို့တိလာတဲ့အတွက်ကြောင့်တရေတော်တို့ကနော်ပထမဘုရားခရီးမြင်တို့အတွက်သမ္မာဒိဋ္ဌိသမ္မတကတသမ္မာဒိဋ္ဌိကိုတရေတော်တို့ရပါတယ်ခင်ဗျာပြီးတော့တကအဲဒီအပြိဓမ္မာခြေခံပြီးတော့ပဲတရေတော်တို့ရဲ့ဘဝဘယ်လိုဖြစ်လာတယ်ဘယ်လိုအကြောင်းကြောင့်အသက်ရှင်နေတယ်ဒီဘဝမှာဘာကိုလုပ်ရင်သိတော်မယ်ဒီဘဝရက်ကပါထားသိတယ်အဲ့ဒါဒီလဲသိကြပါတယ်ဗျာဒါရီဆိုတာလဲအင်္ဂါနဲ့နဲ့တော်ဗျာနော်ဘလောက်နဲ့နဲ့တယ်ကဒါစာရေးဆရာကြီးလီယိုတော်စတန်ကိုဆိုတာဘာသာပညာရှိကြီးပါသူရေးလိုက်တဲ့စစ်နဲ့ငင်းချမ်းကြီး War and Peace ဆိုတဲ့စာအုပ်နော်သူကနိုဘယ်ထူးကြီးရပါတယ်ဗျာနော်တကယ်ကိုယ်ခေါ်ရှင်ကြီးပါဒီလီယိုတော်စွတ်အသက်ကြီးတဲ့အခါနော်သူကအသက်80လောက်ရောက်လာတဲ့အခါဘဝအကြောင်းကိုတဲ့တတိတော်နင်းစဉ်းစားဆင်ခြင်ပါတယ်တဲ့ဒါတို့နဲ့လူဘဝဘယ်လိုလှုပ်ဖြစ်လာတယ်နော်ဘာဖြစ်လို့အသက်ရှင်နေတာလဲဒီဘဝမှာဘာလှုပ်ထိုက်တယ်လဲသိသွားရင်ဘာဖြစ်မှာလဲတတိယတော့စင်ရတဲ့အဖြေရှာလို့မရပါဘူးတဲ့။ဟောဒါကြောင့်တတိယတော့ရပ်တည်တဲ့နေရာပြိုကျသွားတယ်လို့ခံစားမိပါတယ်။အဲ့တော့မမှန်ဘူးလားဗျာ။နော်ဒါအမှန်လို့မသိတဲ့ခါကျတော့အငဲမျိုးတီထွင်ကြံဆပြီးတော့ဟောကြတာပေါ့ဗျာ။အဲ့တော့နော်ဒီဖန်ဆင်းရှင်ဝါဒတွေကတော့ဟာဘုရားသခင်ရှိတယ်။ဘုရားသခင်ဖန်ဆင်းလို့ဒါတွေဖြစ်လာတာ။ဘုရားရဲ့ဘဝကံတမာကိုလည်းဘုရားတခင်ကပဲထိမ့်ချုပ်ထားတယ်။ဒါကြောင့်သူကောင်းကြီးပြီးအောင်သူ့ကိုများများရှိခိုး။သူရှိခိုးသူစကားနားထောင်မှသိရင်လည်းကောင်းတာသူပြည်ပုံကိုတင်ပေးမယ်။ဒါလိုလာတာကို။နော်အဲဒါလိုဖန်ဆင်းရှင်ဖန်ဆင်းပေးလိုက်တဲ့အခါဟာအခုလူတွေကအမေဖေအကြောင်းပြုပြီးတော့ဖြစ်ဖြစ်လာတာကို။နော်ဘုရားတခင်ဖန်ဆင်းတဲ့အထောက်အကူဘယ်မှာလဲကြောက်စမ်းပါ။ဟာသူကအသက်ကံလုတ်ကြကံထုတ်ပေးလိုက်စေအဲ့ဒါဇီဝအတ္တရှိတဲ့အဲ့ဒါနဲ့ဆရာတို့ကအောင်မယ်သိနေတယ်ခံစားနေတယ်လုတ်နေတယ်ဒီလိုသွားပြီးတော့ကြောပြန်လာဗျအဲ့တော့နော်အဲ့ဒါလို့ပြောဟောတဲ့ဟာတွေနော်ဒါကိုချက်တလို့တော့ပြောကြနိုင်မှာပေါ့ဒါပေမဲ့ဒီကနေ့သိပ္ပံဖြစ်မှာသိပ္ပံဤကြလက်ခံအောင်တတ်ပြီးကြပါဆိုတဲ့အခါတတ်ပြီးကြလို့မရဘူးဆိုတာနော်တို့ဒါဉာဏ်ခံရပါတယ်အဲ့တော့တတိတော်နော်ဒီစာအုပ်ဘာသာပြန်ထားပါတယ်အဲ့တော့အဲဒီစာအုပ်ကိုရေးတဲ့ပုဂ္ဂိုလ်ကလည်းဒီအီတလီကသူလည်းတတိတော်ပြန်လာခရံဘုန်းကြီးမကန့်ဒီလာတဲ့ပုဂ္ဂိုလ်ပဲအဲ့တော့တိတ်ပံပညာလည်းသူတော်တော်ရှင်းရှင်းတတ်တယ်ဗျာတော်တော်ကိုနည်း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 သူရေးထားတာပါသူကလည်းရေးထားတာပါဗျာအဲ့ဒီနော်ဖရာသခင်ဖန်ဆင်းလို့ဖြစ်တယ်ဆိုတဲ့ထောက်ထားအဲ့တော့အခုပြင်ပြနေတဲ့အဲဒီပြင်ပြချက်တွေအလုံးဟာသုတ်တန်နဲ့မငင်မတာဘူးဆိုပြီးတော့သူကစာအုပ်ရေးပါတယ် Supreme Science of the Buddha မြတ်စွာဘုရားဤသုတ်တန်နဲ့နော်
ตยาดาบาเนี่ยตะดุตัวเปิดท่าเออล่ะตะดุตัวเนี่ยไตตันเนี่ยไม่พุทธภาษาสุดที่တော့ภาษาเปลี่ยนดูท่าบาเนาะเอ้ยสาวมาทักขึ้นไล่กันจ้ะตะติปิจะมาปะไหนรู้สึกล่ะปิจะบาเด้แกเนาะพุทธภาษาก็บะโลตะติปะมาเนี่ยตะดุเลยเบลอมีเนี่ยดุบะขึ้นมาล่ะเนี่ยเนาะสอตยาปริตตะกะมุปัตติธนามาตาฮ้อตัวดาโหเนาะดีบัวก็ผิดเสียไอ้เจ้าเนี่ยบาเจ้าคิดตรงเนี่ย อวิชชาตัณหาอุปาทานติงคาระกัมมะเนาะอวิชชาก็ว่าโมหะเว้ยดีโมหะอมีนหน้าองค์ทุกข์ล่ะเนาะอมีนหน้าองค์ทุกข์ได้ด้วยพอมาก้าวหน้าก็ก้าวออกจากทุกข์อะเพียงออกจากทุกข์ล่ะเออดีอยู่นั้นเตยอะไรขณะเมเสผิดแล้วเป็ดนี่ล่ะมันมีอองพุ่งออกดูล่ะดิโมหะก็ไปพุ่งน่ะบาเพียเนาะเออที่นี่เราเป็ดๆนี่แหละที่ตะโบดิอนิจจตะโบก็มันมันมุล่ะ เออบ่สังฆมาติยะเด้อดูว่าผิดเป็ดดําเนียนเด้อสรว่าพะย่อเฮาล่ะมันน่ะลึกขันมาบ่เปียผิดแล้วผิดเป็ดเนี่ยอนิจจเว้ยเออผิดเป็ดเด้ดําเนียนเนี่ยนิสสะเด้อบ่ดีดาเชิญทุกข์มามันไม่รู้ล่ะเนาะดาอี้เป็ดนี่ล่ะเนี่ยฮ่าตัวอินทรังเป็ดเด้ยุคนั้นนี่โกนิเป็ดนี่ยุคนั้นนี่เป็ดเป็ดนี่เด้สรว่าฮ่าเนาะคาเรจ้องละเด้ทีโกไส้เชิญทุกข์ย่างย่องไหนมาบ่เปียพี่รออนัตตะกวนน่ะทันทีสิงวาระนี่เจอเด้ ทีว่าอัตตะอัตตะกังไม่จะต้องไม่ใช่บาปพะย่ะเนาะพะย่ะก็บ่มีบ่ได้เลยตีชาญญ์ไม่ต้องไหนล่ะเว้ยอกุธรรมารีผู้จองเนาะใช่ป่ะอัตตะกังไม่จะต้องไม่ใช่บาปดูมีสิทธิ์จะได้ยกดีเด้จองโดสั่นเลยขึ้นน่ะตีบาเลยถ้าจะอนัตตะตยาตาอมิสสะทุกข์อนัตตะเนาะไม่ได้แค่ไอ้กังมาเด้อาตุบะเด้เปียไม่ตีเลยดูเด้เนาะไม่ตีเลยดูเด้ แต่สิ่งต่างๆนี้ผมอาจารย์ทิ้งนี่ล่ะหาง่ายเช็คว่าตะโมออกไปออกไปอัลลอฮ์ทรงอโศกเมื่อทิ้งนี่ล่ะหานั้นน่ะไหลเนาะแท้ๆมูเนาะตึกละดาเลยโหลทิ้งเนี่ยได้อยู่ดิเนาะเออเพียะก็เอ้อล่ะอัปมันปิญญาอมีเนี่ยฉิดแล้วไม่สงสารนี่อัปมันปิญญาโคจังสึกชาไปแล้วฉิดเด้แกเอริก็อัลลอฮ์ทรงโหดมีเตียวอยู่ไล่ป่ะเนาะแกเอริ เนาะสวัสดีพี่กูยีไล่พี่တော့ตู้เนี่ยสะเด็นเนาะมะเน่ปะตะเด็นพี่แล้วตรงนี้จังนี่ตั่วตากูแกตู้เนี่ยสะเด็นซะเลยโหลฉีดอยู่ได้เมตตากูไปเลยย่อสินจะมาสะเด็นฉีดอยู่ได้จะมาไปบาเลยเฮ้ยโตได้คาจาแล้วแท้ตอกเป็นตอกไหนมามะไม่ตอกไหนมากูหาตู้เนี่ยละเตยนี่ก็ตะเงินยองโหลหน่าเนี่ยล่ะดิฉีดอยู่ได้ยอกจ้ะไม่เตยรู้ดีล่ะย่อๆๆสินก็จะมาละเตยฉีดอยู่ได้เอ้อล่ะอึ้งซ้าเลยก็ผิดซ้าว่าสู้อยู่ว
ตั้วรีก็ปะเลลงนี่สีท่าได้ไปอิมลันชะดาโหบวงโหขัดตั้วดาเวเอ้ยตั้วได้จังย่อชื่อสมาธิบาได้ชื่อละกะกะนี่แท้ติดอกละเบิ้มมาเผยซะจังดาเสื้อไหนมาอูมล่ะบ่เสื้อไหนมาอูเนาะพะยาละเพชก็ชื่อตะริงนาเดียวก็อเมตมีเดียวก็ตึ้งแม่ตะกะตั้วโปบันเด อันนี้ก็มีว่าไอ้น้องไม่ดีจริงๆสู้ระดึกอยู่มาวะตั้วเอ้อล่ะดิอันนี้ก็ไม่ชอบดีกูตะกะเด้อตั้วอันนี้ก็มีตั้วเลยอ่ะเลิกกูตั้วไล่ไปแล้วไม่อยากมันคันเด้ตะลี่จ้าเราเมตมีก็ต้อเพิ่นมาตะเร็งตรงเนี่ยเนี่ยเสียพระท่านตั้วนี่บาเด้ก้านนั้นที่จริงๆนี่ดูตั้วนั้นเลยแล้วก็ตั้วนี่แหละอะเอ้อดิอันนี้ก็ชื่อว่านี่ตาพี่တော့เออมันมาเลยมองนี้ว่ามันมากู ชิดดาดาน้องโยมีดาดีมาเลยดิพี่ๆองค์ษาอติที่ช้ําว่าเปล่าว่าเด้เออน้องมาโกจับจานานะไอ้เนี่ยท่านนี้ก็จะเอาเนี่ยซาดีแล้วเปล่าๆมีมั้ยอ๋อท่านก็ดูบ่าเลยอะแต่จี้ดาได้คําว่าไอ้คนนี้มาวุฒิเราซ้อมทับก็ต้องมันน่ะป่ะเออดิท่านโยมีดาชื่อมาพี่ๆองค์ษาได้ละพี่สงเลยส่วนนี้ ตะชาเมตมีชะเมตมีอยู่ไล่ตาตะมาได้ชะได้ดูดิสิบาได้ฮ่าตะมาอะซุ้มบ่เนาะตะโนเอาตะยอกบ่ตะมาเราชะเราไม่สิบาอูเออแล้วเบลโลมาโกโลมะยาดูตัวป่วยเราเนี่ยยันเราเนี่ยลุกได้ถ้าจ้าเรามาเมตมีก็ท่านเนี่ยชินะตะมาเราสิบตัวสรแล้วบ่าวชิบไปเลยก็สรมุ่ยเลยเออดิมิโดดิเมตตาดิเลยเออเมตมีดิมุ่ยก็ชิขึ้นได้เด้อ เออตะมาโหคิดว่าบ่าวคิดไปเลยไม่คิดก็ได้ตะเราคิดว่าก็ได้เออตีนโยตาก็ได้ตัวเราเนาะสกะเลยก็ชิขึ้นได้ตัวละบ่า
ဟာနှမရဲ့လုံးလျာတောက်ရှင်းကျဲလို့ကဝန်ပနေတာအဲ့ဒါမောက်ရဲ့အသေးရောအမနာအင်းရစီတာမောက်တာကိုပိတ်ချက်ပါတယ်ဆိုလိုက်တော့ကဲဒလုံးစင်းရှင်လို့ဒီနဲ့ကျမရဲ့မျက်လုံးကျမပြေးပါမယ်ဟောနော်လက်နဲ့အတင်းတပါတယ်မျက်လုံးနှလုံးလိုက်ထုတ်ပါတယ်တကယ်နှုတ်နဲ့ဖတ်တယ်နော်မဝေးပန်းရပါနော်ဆရာတို့ဘက်စင်ထိုးနေတာရက်ကောင်းနေရင်မျက်လုံးပြတ်ထွက်တာပဲ နော်ဆရာတို့ဘက်စင်ထိုးနေတာရက်ကောင်းနေရင်မျက်လုံးပြတ်ထွက်တာပဲခါမျက်လုံးမလုံးထုတ်ပြီးတော့ရောရှင်လိုပင်နဲ့မျက်လုံးကျမပေးပါတယ်ယူပါရှင်အမျိုးသမီးနော်တကယ်ဖတ်ရှင်အမျိုးသမီးပါပဲအဲဒီတော့မှဘုန်းကကယောမူချစ်ပါမယ်ဆိုတဲ့အမျိုးကမဆုတ်ဘူးဟောကွာမျိုးသမီးကံပြီးတဲ့အခါသူမကြည့်သေးဘူးအာကျွန်တော်မှားပါပြီကျွန်တော်မှကျွန်တော်ဖြစ်တော့ပါဖတ်ပြီးပါလေ တော်မျိုးသမီးတွေတော်တော်ကြီးချားလို့ကောင်းပါအငယ်သားတွေအသက်ပြီးတော့ဖြစ်တယ်ဆိုတော့မယုံပါနဲ့ဒီပြီးလို့ရှိတယ်နဲ့ဖတ်ပြပါဘူးအဲ့တော့ဒါကြောင့်ဒီမျက်လုံးကနော်အင်မတန်လှတယ်တို့တို့ပြီးတော့သင်ရတဲ့ဟာခန္ဓာကိုယ်ကကိုထွက်ထွက်တာနဲ့အာတုပါမဖြစ်သွားဘူးလားဒီပွားအင်မတန်လှရဆိုတဲ့ပွားခန္ဓာကိုယ်ကျက်ပေါ်တာနဲ့အာတုပါမမှန်ဘူးလားအဲ့တော့ဒီခေတ် အမြဲအမှန်ကအာတုဒါဆိုတာမသေးကြဘူးလားသိသေးကြပါတယ်အဲ့ဒါအာတုဒါအနေနဲ့မြင်တာကောင်းသလားသုဒ္ဓအနေနဲ့မြင်တာကောင်းသလားအေးနော်ဆရာတို့ခေမာသီရီကိုတာရကသက်တည်ထုတ်ပြလို့ရတော့ပေါ့နော်ခေမာသီရီဒိဋ္ဌိတာရရဲ့မိဖုရားကောင်ကြီးအလှဆုံးအမျိုးသမီးသူ့ကိုယ်သူသိလှတယ်အလှမှန်ရစ်နေတာနောက်ပေါ်လျာဒီခန္ဓာကိုယ်ကြီးက မလာပါဘူးအတုဒါဒါအနိစ္စဒုက္ခအနတ္တဒါနားမထောင်ခြင်းဘူးနားမထောင်ခြင်းဘူးအဲ့တော့ဒိဋ္ဌိတာရမင်းသူကတော့သောတာပန်ဖြစ်နေပြီသူရဲ့ချစ်ကလေးမိဖုရားကောင်ကိုလည်းပဲတရားနာရှိခြင်းနဲ့မတကွာဘူးဘုရားထံမတကွာဘူးမတကွာတဲ့အခါမှာဝေဒီဝံကြောင့်နားအဲ့ဒါရာတိဖြစ်နေတဲ့တခါတဲ့ဖြစ်ဆိုပြီးတော့ချင်းလို့ပြီးတော့ဆိုပြ ဆိုပြတယ်မှာခေမာကြည်ရီကဝေဒနာဥယျာဉ်ထပ်ပြီးတော့လေ့ကျင့်နေတယ်။ဒိဋ္ဌိကာရမင်းခံဖြစ်တိုင်းတော့ဖြစ်သေးလိုက်။အဲ့တော့ပြောရမှာလိုက်တယ်။နော်ယထာဒိင်းကိုငါမိဖုရားဖျားမဖူးတဲ့နဲ့သင်မပြန်လာနေ။အဲ့တော့ခေမာကြည်ရီကလည်းဉာဏ်ပညာပုတ်ချက်တာကိုအမျိုးသမီးဒိတ်ခုနီမရီခေမာသူကလည်းပဲလက်ရရင်ပညာဣတရရတဲ့ပုဂ္ဂိုလ် ဘာသာတသိမ်းပါရမီဖြစ်ပြီးတဲ့ပုဂ္ဂိုလ်ပါရမီရည်နေပြီပြည့်နေတဲ့အဲဒီနောက်ဆုံးဘဝမှာတောင်မှခရယာကိုမဖူးခြင်းဘူးဗျာနော်ဒါဖြစ်လို့လေမောဟလောဘဒေါသခြေလေလို့ပဲနော်မောဟကသူကအမြင်မဟုတ်လို့ခန္ဓာစရတယ်ပြည့်တယ်ဆိုလို့မမြင်ဘူးလားခေါင်းကအနိစ္စဒုက္ခအနတ္တအတုကဘောင်းညာဖြစ်တာလားနော်နိစ္စငါပြည့်နေတယ်မိဂရေကအခုချိန်ငါပြည့်နေတယ် ဟာသူကဘုရားမဟုတ်ပါဘူးကာမဂုဏ်ခန္ဓာခံစားတာချမ်းပါတယ်နော်ဒုက္ခဘဝရတာသာရတယ်ချမ်းပါတယ်ဆိုလို့ယူထားတာဟာအနတ္တပုဂ္ဂိုလ်ကငါမရှိဘူးငါပဲပုဂ္ဂိုလ်ပဲသွားပါပဲဟာအတိတ်ကမဟုတ်ပါဘူးငါစားတယ်မမနာရစ်နေတာနော်မမနာရစ်နေတာရှိတာနောက်ဆုံးတော့ရောက်ပြီတန်းတော့နော်ဘယ်လိုမမနာရစ်သေးတယ်ဟောသူကလည်းဖျားဖုံးလံကြွမယ်အနန္နဲ့ချေသူတို့ဥယျာဉ်ကွာ လိုက်ကြည့်ပြီးတော့ပြန်လာမယ်လို့ပြောတော့ယထာဒိင်ကဘယ်မှာသားတို့ဖျားဖူးပါဦးဘာကြီးချင်းဖျားဆွမ်းကြွမှာပဲငါကန္နာကုတိထိုက်တယ်ကြွားလိုက်မယ်ကြွချီအောင်မော့အဲ့တော့ကန္နာကုတိတကားလေးတန်းဖွင့်လိုက်တာနဲ့ချစ်သမီးခေမလာလှဲ့တာဖျားခေါ်တာဖျားထိုင်ဆောင်နေတာလို့ပြောနော်ဖျားထိုင်ဆောင်လိုက်တော့သူကဖျားဟိုတော့ကြွချီလိုက်တာ သူစိတ်ဝင်စားတာဖရာမဟုတ်ဘူးဖရာကတိတ်ထက်လှတဲ့အမျိုးသမီးကညာတယောက်ချက်ချက်နဲ့နော်ဒီဝိသရာကညာဖန်ဆင်းတဲ့ဖရာရက်ခတ်ခိုင်းတယ်အဲဒီအမျိုးသမီးကခေမာဖြီးပြီးတော့လှတာအမျိုးသမီးတွေကကိုယ်ထက်လှသွားရင်ကိုယ်ထက်ကမနာလို့ရှိတာကိုကြမဟုတ်ဘူးဗျမဟုတ်ဘူးဗျသူကသာတာအဲဒီအမျိုးသမီးဒီအမျိုးသမီးဘယ်လိုလှကြလဲပေါ့ ဖျားဆုံးဝင်သားဘူးအမျိုးသမီးစစ်စစ်လာတာအဲ့တော့သူချင်းကလာတဲ့ဖျားကြီးကိုဒါပေမဲ့အမျိုးသမီးတွေကသူစိုက်ရှိနေတာနော်စိုက်ကြည့်နေရင်းနဲ့မှာတော့ဖျားကမသိမသာတကယ်ချင်းနဲ့
ဒီရမနော်သံဃာတွားကျိုးတာယူတွေတုံကြည့်တုံကြည့်နဲ့နောက်ဆုံးဘုန်းကနေလေးချပြီးတော့နော်သတိသက်သွားတဲ့ချိန်ဖန်ဆင်းပြလာအဲဒီတော့မှခေမံသံဃာရရပါပါနော်သံဃာရရတော့ဘုရားကသစ္စာလေးပါးဆက်ဟောလိုက်တဲ့အခါမှာသူကတခါတည်းရဟန္တာဖြစ်သွားတဲ့ချိန်ကိုတက်သွားတာပါပဲဒါကြောင့် အတိရောဒအဲဒီဒီကိလေသာမင်းတော်ကလုံးဖက်နိုင်မှာဖြစ်ပါတယ်တိက္ကံကပါဗျာနော်အဲ့တော့ဒါခေမာတိတိကိုဘုရားကအဲ့ဒါလိုဖြစ်သွားတဲ့အတိုင်းနဲ့နော်ဒီယဉ်နံဒီလိုမြင်နေဟာအမှားဖြစ်တာတော့အနိစ္စဒုက္ခအနတ္တအတုပါပဲဘယ်ကိုမှမြင်အောင်မောဟကဖုံးကွယ်ထားတဲ့အတွက်ဒါကိုတတ်မဲ့တွေ့တာနေတာဘူးဗျကိုယ်ဘဝကိုကတတ်မဲ့တွေ့တာနေတာ ဒါကြောင့်မောဟဒီဘဝကိုကြွလိုချင်းနေတာနော်တိတယ်တဲ့ပါရအောင်လုတ်တာရလောဘမလိုချင်ဘူးလားလောဘလိုချင်ဟာနေပြီးတော့လိုချင်တာကအကျိန်းနာလာတဲ့အခါကျဥပါဒံမဆက်လာဘူးလားတဏှာဖြစ်စရာဥပါဒံနံဆိုအဲဒီအဝိဇ္ဇာတဏှာဥပါဒံနောက်ဘဝလိုချင်းနေဒီဘဝနောက်ဘဝလိုချင်းနေလိုချင်တဲ့တိုင်ကိုကသင်္ခါရကုသိုလ်ကံလုတ်ထားတယ်ကံမဘဝကံတတိရှိလို့ဒီကံကျိုးပေးလိုက်တော့ဒီဘဝနောက်ဘဝမရဘူးလားနော်ကို
ကျောင်းကသုတိဘွားတော့မရဘူး။နော်ဆရာတို့ဟိုနော်မြတ်စွာဘုရားရဲ့ကျောင်းတော်နာမှာရှိတဲ့ပုံနာလားဘယ်လိုလဲ။နော်ခွေးဖြစ်သွားတယ်ဆိုတဲ့ပုံနာဟာလေ။နော်တောတရားပုံနာ။နော်တောတရားပုံနာကလေးလေးဆိုတော့ချမ်းသာတယ်ဘာမှမလို့။တိပါလည်းမလို့နဲ့လူသာဘာကြောင့်မှမရှိဘူး။ဒီကံကံကမျက်စိရပါလိမ့်မယ်။အဲဘယ်လိုကုသိုလ်မလုပ်တော့စောစောပြေချတာပဲ။ ပြီးလိုက်တော့အိမ်သူသိစိတ်နော်ကြွားပြီးတော့ဆွဲလန်းနေတော့ဒီအိမ်မှာလာဖြစ်ပါတယ်ကုသိုလ်ကံမရှိဘူးအကုသိုလ်ကံကျိုးပြီးတော့ဘေးမှာဖြစ်ရပါဗျာနော်အဲ့တော့ဆရာတို့ဒီဘဝဖြစ်တယ်ဆိုတဲ့ဟာကအဝိဇ္ဇာတဏှာဥပါဒံအကြောင်းခံပြီးတော့ကုသိုလ်ကံတကံကအကျိုးပေးလို့ဆရာတို့ပြောတော့ဘဝဒီအပြီးပြီးဖြစ်လာတယ်ဆိုတာဒါဆိုတော့ယုတ်တိ မတန်ဘူးလားဗျာ။နော်တပည့်တော်မြင်တာဒါအင်္ဂလန်ယုတ်တိဗေဒတန်လို့တလို့ပြောပါ။တန်ကျိုးမြင်တတ်ပါဗျာ။နော်ပြီးတော့တပည့်တော်တို့ဒါဖြစ်လို့အသက်ရှင်နေတာလေ။ဒါမျိုးလို့အသက်ရှင်နေတာလေ။အဲ့တော့သဘေတတ္တအဟာရတိတိကာ။ပြောအားလုံးအဟာရပေါ်မှာနော်မူတည်ပြီးတော့အသက်ရှင်နေကြတာပါ။ အဲ့တော့တပည့်တော်တွေအသက်ရှင်အောင်အဟာရကဘယ်နှမျိုးသုံးကြ။၄မျိုးနော်။အဟာရ၄ပါးနော်။ကာတိကာရာဟာရာစတဲ့အစားစား။နော်ဒီစတဲ့အစားစားကတော့အဟာရကယုတ်ကြီးဖြစ်ပေးတာလေ။အဟာရကယုတ်ကြီးဖြစ်ပြီးတော့ပြက်ပြက်သွားတာအစားဖြစ်ပေးလိုက်တယ်။နော်တပည့်တော်တွေအစာမကိုင်းခွန်အားတွေထုတ်ပြီးတော့မဆုံး။နော်ဒါအဟာရဖြစ်တဲ့ရောဂါနဲ့သိမှာပေါ့ဗျာ။အဲ့တော့ ဒီအစာအဟာရကအသက်ရှင်တော့ဖတ်ပြီးပြထားပါတယ်တမန်တော်တွေ။ဟောတိကျရင်ကြီးတာကကြံတဲ့အဟာရဗျာ။ပုံကြီးကြီးတာပါဗျာ။ဖတ်တာဟာတဲ့ကျွန်တော်အာယုန်နေဒီတော်ရချက်ပန်းနဲ့လာတိုက်နေတယ်။ဒီမှာတိုက်တဲ့အခါဒီအာယုန်တစ်ခုစီတစ်ခုစီတိတိကြောင်းတာဖတ်တာ။ဖြစ်ပြီးဟုတ်တာလုပ်သေးနေတာပါ။အဲဒီဖတ်တာအကြောင်းကလည်းဝေဒနာခံစားမှုပေါ်နေတယ်။အဲဒီကံမကုန်ချမ်းတာတကယ်ချမ်းသာခြင်းပြီး
ဟိုကျုံမင်းလေးတို့ကြောက်ဖြူတို့ရောက်သွားတဲ့အခါမြို့ကခက်ခဲလေးဗီဒီယိုရုံနဲ့အများကြီးဟာတပည့်တော်တရားဟောလို့ဆင်နာယူကြတော့တရားပြီးတော့တရားထွက်လာတဲ့အခါဗီဒီယိုရုံကလည်းလူတွေအများကြီးထွက်တာကိုအဲ့တော့အဲ့ဒီဓမ္မမိတ်ဆွေတွေမိတ်ဆွေတွေဟာခင်ဗျားတို့မြို့ကလည်းဗီဒီယိုရုံတွေလောက်တော့အများကြီးတဲ့လူတွေတော့များပါလားဟာဆရာတချို့မိသားစုတွေကနော်ဗီဒီယိုမကြည့်လို့မရမကြည့်ရမနေနိုင်ဘူးတဲ့မနေ့ကဆက်ဖို့ဆံမရှိဘူးဒါပေမဲ့အဲဒီရှိတဲ့ပိတ်ဆံကလေးကိုခဏလေးသာစွာပြီးတော့ဗီဒီယိုကြည့်ရတာကဆံရဖို့ထက်ပိုကြီးကြည့်တယ်လို့ဆိုပြီးသားတော့ပေါ့နော်ဒါကြောင့်အဲဒီကာမဂုဏ်ချမ်းသာဒီဝေဒနာခံစားမှုနောက်လိုက်ပြီးတော့ပဲအသက်ရှင်နေတဲ့သဘောပေါ်ဗျာဒါဖတ်တာဟာရပါဖတ်တာပစ္စယဝေဒနာနော်ဝေဒနာပစ္စယတဏှာ
ဒီကံကအဘိဓမ္မာကဘာပြောလဲနော်ဒီကံကသူ့နဲ့တူတဲ့ဘုပ္ပစိတ်ကိုဖြစ်စေပါတယ်နော်ဒါသင်္ခါရတစ္ဆေဝိညာဏပရိသန္တိစိတ်ပရိသန္တိစိတ်ပြီးတော့ဘုပ္ပစိတ်ဒါဘယ်စိတ်တို့တည်းကိုခေါ်တယ်နောက်ဆုံးဖြစ်တဲ့ဘုပ္ပစိတ်ကိုတော့ဘာခေါ်လိုက်တယ်သုတိစိတ်အဲ့တော့ဒီတော့အလုံးမှာအဲဒီဘုပ္ပစိတ်ကြီးဒါသိတဲ့ဒီဖြစ်သွားသူကလုတ်သေးတာဒီကံကလုတ်သေးတာပါဗျာမနောတင်စ
ောင်လုပ်ပြတာပဲဒါကြောင့်ခန္ဓာ၅ပါးခန္ဓာ၅ပါးနော်ဒါစိတ်ကခဏတိုင်းစိတ်ကလေးထောက်ပွင့်ရင်ခန္ဓာ၅ပါးဖြစ်တာပဲနောက်စိတ်ကလေးဖြစ်ရင်ခန္ဓာ၅ပါးပြန်ဖြစ်တာပဲအဲ့ဒါလို့ဖြစ်ချုပ်ဖြစ်ချုပ်ဖြစ်ချုပ်နဲ့တွေ့တော့တော့အသက်ရှင်နေကြတာလေဒါဖျားဖို့တယ်ဗျာဒီကောင်မနော်တကယ်လို့ဒီချင်တဲ့ဒီနည်းတစ်ချိန်လုံးနေနေတဲ့စိတ်ကငါပြောတော့ဒီချိန်လုံးမနေပါဘူးအပြန်လန်တော့စီကံသုံးတဲ့အတွက်သက်ကမှ60အချိန်60ကြာတယ်လို့ပြန်သွားနေတဲ့အတွက်တစ်ဆက်ကမှအချိန်60မိတ်နေတယ်ဒါပေမဲ့တပည့်တော်တွေမြို့ချင်းမှာတော့တစ်ချိန်လုံးနင်းနေတော့ဖြစ်နေတာတပည့်တော်တွေအများကြီးဖြစ်ချုပ်ဖြစ်ချုပ်ဖြစ်ချုပ်နေတော့တစ်ချိန်လုံးအသက်ရှင်နေတယ်လို့ထင်တာပါဒါကြောင့်အသက်ရှင်နေဆိုတာနော်စီမီအရာမိရဲ့အရင်နဲ့တူတယ်ဆိုပြီးတော့တို့သုံးတာပါဗျာပြီးတော့အဲ့တော့မနောတင်စေတနာဟာရရောက်တပည့်တော်တွေအသက်ရှင်တယ်အဲ့ဘယ်လောက်ကြီးရှည်တယ်ဆိုတော့ဒီကံပေါ်မှာမူးမတည်နေဘူးလားဒီနေပါတယ်ဗျာတချို့ကဆင်းရဲတဲ့ဘဝမှာလာဖြစ်တယ်တချို့ကချမ်းသာတဲ့ဘဝဖြစ်တယ်တချို့ကတော့အစီတန်တယ်တချို့ကရုပ်ချဲတယ်ဉာဏ်ပညာကြီးတယ်ဉာဏ်ပညာနည်းတယ်ဘယ်ပုံမူတည်တော့အဲ့တော့ဒီကံမှာဒီမနောတင်စေတနာအဟာရဒီကံအတူတူလိုက်တဲ့ကံကြမတူလို့ဒါတွေကွဲပြားသွားတာဒါရင်းနဲ့ဆရာတို့ရဲ့ကံမှနောက်ဒီကံမှမြညာမကံမြညာမကလက်မှတ်ပြီးတော့တရားမြတ်တဲ့ဝါဒပါအဲဒါကိုအတိတ်ကံကပြအောင်လုပ်ပြလိုက်တာဒါအရင်မှတဲ့ကံဟိမူလသံဗုဒ္ဓတို့ဟောပြပြီးမှအရင်သာရှိဥစ္စာဘောကဇီဝိတ္တနဲ့ဒုက္ခပွားရန်ဤလုံထ၌ဉာဏ်ဝိရိယပယောဂဒီဒီကရမှာရှင်းပွားထုတ်တဲ့ပို့ဉာဏ်ထက်ပို့ကကံဉာဏ်ဝိရိယပုံမှာရှိတယ်သိကောင်းနေတော့ဒီတော်တို့နော်အဲ့တော့ဒီဟာရကြောင့်လည်းဖြစ်နေတာဝိညာဏဟာရဝိညာဉ်ဖြစ်လာရင်စိတ်ကလည်းစိတ်တိတ်ကိုချောင်လို့တဲ့စိတ်ကစားရုပ်ကိုချောင်လို့တဲ့ဒီစိတ်စားရုပ်နဲ့ပြီးတော့သုစားသွားလာနိုင်လေဒါကြောင့်ဒီအဟာရ၄ပါးနဲ့ပြီးတော့သက်ရှင်နေတယ်ဆိုတော့ကမပြည့်စုံရဘူးလားပြည့်ပြည့်စုံရတယ်မဟုတ်လားဘုရားဟောတာကဒါသုတ်ပန်ချာတယ်မပြည့်နိုင်တဲ့ဟာတွေပဲပြီးတော့တခါကဲအခုဒီလိုတော့သက်ရှင်နေတာနော်ဘာလို့တော့သက်ရှင်နေတာလဲနော်ဘာလို့ရင်ကောင်းမလဲအဲ့တော့ဘဝယူမှန်းချက်ဘယ်လိုထားရင်ကောင်းမလဲအဲ့တော့ဖရာရဲ့တရားကိုဒါတပည့်တော်တို့မသိခဲ့ဘူးနော်အဲ့ဒီဖရာရဲ့တရားကိုပြည်ပြည်စုံစုံကြည့်ကြည့်ကြကြမနေနေနဲ့သိအောင်ကအဘိဓမ္မာကလုံမသိနေဘူးလားနော်အဲ့တော့သောဓမ္မံပတ္တိသောဟံပတ္တိတရားသိတဲ့လူမှဖရာကိုသိတယ်နော်တပည့်တော်ကနည်းနည်းဖတ်ကြည့်ခြင်းလေအဘိဓမ္မာအတိမတရားကိုနည်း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 သိမယ်အဲ့ဒီတော့မှဖရာတရားသံဃာကိုလည်းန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 ည်းသိနိုင်လေလို့တပည့်တော်ဖြည့်ဆွတ်ခြင်းပါလေဗျဒါကြောင့်အဲ့ဒီတရားကမသိခဲ့ရင်လူတွေလောဘဒေါသမောဟမင်းကလေးကစိတ်ကိုဆွမ်းချေနေနေတာပါသူချေနေတဲ့အတိုင်းပဲနော်ဒီလူတွေကမသိချင်မသိမသိဘူးလားအဲ့တော့တတိယတော့ဂျပန်ရောက်သွားတယ်၊လန်ဒန်ရောက်သွားတယ်၊အမေရိကန်ရောက်သွားတယ်။ဒီလူတွေမတော်ယူမှန်းတဲ့ကပါလေ။နော်ဒါအစမိတ်ပညာတခုရအောင်ငါတို့စူးစမ်းတင်မယ်။အလုပ်ကောင်းကောင်းရအောင်ရှာမယ်။ဝင်ငွေကောင်းကောင်းရပြီးရင်ငွေစုမယ်။အိမ်ဒီမော်တော်ကားတွေရအောင်လုပ်မယ်။ကိုယ်ချစ်သူတွေလက်ထပ်မယ်။သားသမီးတွေနဲ့ပျော်ပျော်နေမယ်ဒါပဲ။နော်ဒါဆိုဘဝအပြည့်စုံပြီ။တဘဝသက်သွင်းမြင်ကြပါလေ။အဲဒီကာမဂုဏ်ချမ်းသာခံစားရတာတဲ့။ဘဝပြည့်စုံပြီလို့တလို့မှတ်ယူထားပါတယ်ဗျာ။ကဲမမှန်ဘူးလား။နော်ဖျားပြားတယ်မသိဘူးတော်တော်လည်းဒီတိုင်းပဲ။တရားမသိတဲ့လူတွေချိန်လိုက်ပါ။နော်ဒီပိုက်ဆံရအောင်ဒီနောက်ကဘယ်မနဲ့ကမုတ်ခြင်းကနေမဆုပ်ပြေးလာနေကြတာပါပဲ။အဲ့တော့ဒီကာမဂုဏ်အာယုန်ခံစားခြင်းတို့ရေရှားနေကြတာ။သ
အဲ့ဒီကံကံချမ်းသာဆိုတာကချမ်းသာအစ်မဟုတ်ဘူးတဲ့။ငါချမ်းသာအစ်မဟုတ်ဘူး။အဲ့တော့ဒီအာယုံကကိုယ့်ရဲ့ဓာရမရှိနဲ့ ပေါ်မနာတာတဟာကိုစိတ်နဲ့ဒါကိုခံစားလိုက်တာခံစားလိုက်တဲ့အခါမှာပီတိကလည်းဖြစ်လာပါတယ်ဒါဝမ်းမြောက်တဲ့သဘောပေါ့ဒီအာယုံဒီချမ်းသာရတော့ဝမ်းမြောက်ဝမ်းသာနဲ့ဟာဒါစိတ်ပင်ရှိရှိခံစားသွားတယ်လို့ဒါသလိုဖြစ်နေကြတာနော်လောက်ပေါ်ပြောတာအဲ့ဒါတစ်ချက်ကလေးပဲချမ်းသာဖြစ်ပြီးတော့လည်းဒါဖြစ်သွားတယ်ပြတ်သွားပြီအကြောင်းတိုက်ဆိုင်တဲ့တစ်ချက်ကလေးဒီလိုလားပီတိပေါ်မနာတာ เนาะฉิบว่าดาพี่นี่ก็ไม่ฉิบว่าดีเนาะฉิบว่านี่ไม่ใช่รู้สรอกว่าฉิบว่าดีเลยเนาะถ้าอนิจจฉิบว่านี้สรอกกูอ่ะโลจินเนี่ยผิดแต่ถ้าไม่อยากรู้ฉิบว่าดาไปดิเลยสิ้นเลยสิ้นเลยกว่าหาสิ้นไม่ได้ก็จะนอกถ้าโลจินเนี่ยโลจินเนี่ยเป้ตีซ้อยาดาเลยไม่สิ้นเลยกูล่ะเนาะตีซ้อยาแล้วไม่อยากยังไม่สิ้นเลยกูล่ะเออถ้ากะถ้ากะกูอ่ะจี้ดอฮะยุ่งชินแล้วတော့ นะตนาอีจาเรตนาอีกว่าชั้นดาเป็นลูกขึ้นเนี่ยถ้าดูเนี่ยขณะตะเลยเนาะนั่งอยู่จาเรก็จะฮะขณะนาอีเชิงโกเรียนกาลาอยู่สรอกเอ้อตะยูนี่เทลิวิชั่นชื่อไม่ทั่วชื่อล่ะนี่ไม่สอบพยาก็เนาะเอ้อดิกามกุญชั้นดาดิซ้อนกันอยู่ดิรอดิกามกุญอายุหมดดิไล่ดิรอดิตะหน้าโลภขึ้นเสร็จนี่ดาเด้นูนามีกินเนี่ยดีเด้เด้นะ เนาะมาดันเรียกตึกตันมาอุตมาปูดาตึกก้องเนาะมีนาปูดิทูได้ถ้าไม่ต้องไหนกูไม่คันแน่แล้วบ่เลิกเลยตึกดิกุ้งไม่ต้องอาญาอันนั้นน่ะปี่รอดอ่ะกูสึกตาบ่ผิดกว่าเลยชั้นดาเราลูกชินมาเด้อึ้งเผ่ไล่ได้ด้วยอนาดิกูไม่ต้องไม่จี้ดาวล่ะกูไม่ทูดาวล่ะฮ้อึ้งเผ่เลยไม่ย่าได้บ่เลิกอ่ะนี่กินยาดิฮ่ามีกินยังไงมาไฉ่ดาบ่รู้มีอะไรยังไงกินไหวดิตะหน่าปูดิอ่ะ เนาะเนเน่นอกชูပြီးတော့ဝတ်သွားတော့ญาတဲ့ခံစားမှုတက်တာတော့ချမ်းသာတယ်တဲ့အမေမိနာရီမိကျင်တဲ့ချမ်းသာကရှင်ရင်ချမ်းသာတဲ့သာတယ်လို့ပြောတာဟုတ်ကြာနော်အဲ့ဒါချမ်းသာတော့ဘာဖြစ်လို့ချမ်းသာလဲကိုယ့်ရဲ့ဘုံကဆင်းရဲပျောက်သွားတာကိုပဲချမ်းသာတယ်လို့ချမ်းသာဟောနော်မိနာကခဏလေးနေသွားတော့ကိုယ်ကချမ်းသာတယ်ချင်းတယ်တော်ကြမိနာပြန်ပြီးတော့ပိုးတွေပြန်ထိုးပြန်ဘူး ထိုးတော့မနေနိုင်တော့ပါလို့ပြန်တယ်မိခင်ရတယ်တဲ့ဒီတိုင်းလေနော်ကောင်ကကိုရင်ကတရုတ်ကပေးတယ်လူတွေဟဲ့ကိုနိုင်ကိုတူကားလာပြီအဲ့တော့သွားပြီးတော့ကြည့်ရတယ်တဏှာပိုးထိုးတော့မနေနိုင်ဘူးလေနော်သွားကြည့်လိုက်တော့တဏှာပိုးခင်းချင်းမှာတော့အမေကြောင့်အမေချမ်းသာသွားနော်ရှင်နေတော့မှာမြစ်ပြတ်သွားမနေနေတော့ဟာနီးဟောပြတ်တော့ဘူးဆိုတော့စိတ်ဆိုးပြီဆိုတော့နော်ဒါကောင်ကကိုလုံးချင်းမှာမလောက်တယ်နော်ဒ
มูนาเตวะสีกองมีเวยะโลเตมูนาจောက်กว่าเดคะแกนี้เกยเยปี้ละกะตะเยชิงอะเฮ้แต่ที่มีนี้เกยนี่จะเกยซ้ํามาอู้ก็เกยมาอู้ล่ะบางทีไม่เกยเนาะครับมีอ่ะคุณหลองโลเตไม่เกยเนาะบ่ครับเนาะอะมาอะเพ่ตะรู้เลยโตที่ยกเส้นนี่ขึ้นในกามกุญชั้นน่ะดิขันธ์นี้ตะหาโลภขันธ์ก็တော့โมหะเนี่ยปาบาเด แต่โมหะมีโลภมีเนี่ยไม่ต้องหลอมนี่ดูล่ะเนาะเอริโลภมีไม่ย่ารันนี่โลภมีก็กู้กว่าบาเด้โลภมีเนี่ยย่ะเยล่ะงะเยมีที่จะกู้กว่าบาเด้พะย่าก็งะเยมีที่บอกว่าดีกรรมกรรมน่ะขันธ์นี้ตื่นได้ตัวมาเลยงะเยยอกได้มั้ยตาปะตะไม่ร่ะมะติมะเนาะสิ่งที่มะก้าวมามุ่ยเด้อเด้กรรมกรรมอายุมันมุ่ยเด้อเด้ทีนี้เราดูหน้าเลยตัว เนาะปีได้ขาจ้ะยีตระวารีกรรมกรรมอายุเวปัสสานะเนี่ยตีนอนเนี่ยขาเตยอกเนาะนะขะปีขะตุมาเตยปุอเนเนี่ยละเตยบ่กินเนาะยะหันนี่มื้อล่ะเฮ้ยงะละเตยบ่ว่าเตยปุประมาณนั้นเนี่ยกระบามีจี้มาเตยปุแต่มันเบยหาญาติอ๋อชิงะละเตยบ่เตยปุเนเนนี่ล่ะกระบามีจี้ว่าเตยปุอะญาติบ่อีฉิบารุผัดทะตระวารีตีนมองเนี่ยขาตุกติปุลูกีนับปียะมะปียอกเตตุดิงะละขอละเตยอีตัวเราชื่อหิง
အပေလေးတော့ကွာနဲ့တရဝါကြီးအတွက်ကဘာမြည်ကြီးမှရှိတဲ့တဲဒီမကများတယ်။ဆောက်စရာတိတ်ကောင်းတာပဲ။နော်ဒါကြောင့်မြက်ကန်းတစ်စီမကြောက်ဘူးပေါ့ဗျ။မကြည့်တဲ့လူကတော့မကြောက်ဘူးပေါ့။အမှန်ကြည့်လာတဲ့အခါဆောက်စရာမကောင်းဘူးလား။စက်တာရောအပါရ။တကဒီဟာပတိကအပေလေးတော့ဒီတရဝါဒေသာဝရတန်ရင်ဖြစ်တာ။အခုမိဘလာတာခဏ။နော်ခဏအလွယ်လာတာ။ นี่ก็ไม่ทุกข์แก่ค่ะเบยตั้วจักก็เองอดีตที่ทํามาเด้กังกงแรกค่ะกูอเปตรงจํานาเด้เนี่ยแต่ตริชาก็ตกท้องมาเด้นะพญาเนี่ยเตยอ่ะมะยะเนี่ยเสียรู้อากุญญาตึกเนาะกุญญาเลยถ้าจอกเอ้ยกามกงนี่ไล่ซ่าดาก็บวชอยู่มันจะหลุท้าเนี่ยดีบวชชั้นมาได้เพิ่นน่ะเด้แค่ชั้นมาเสร็จเนี่ยมะยะบ่ปีนเลยอเปยกจําเลยสุดแล้วบวชอยู่ชื่อๆนับบ่ล่ะ มาตามมาดูดิโลเซ่บลูพี่รอดูก็เหยียดจะท่าบ่มาเลยเนาะเออบลูท้ามาเลยสิรอเอ้ยเนาะตันเตียวุฒิเพิ่นหยอกขึ้นเลยธรรมะหมอกูว่าเอ้ยเพิ่นหยอกขึ้นเลยที่กูว่ามะเลขึ้นเลยดูตันเตียกินเลยดาลุขึ้นเลยอธิตัมมิเนี่ยตุติบวชดูเนาะเด้ชินเลยชินเลยสุญญ์เนาะบ่าเลิกออกมาเลย เออเมตตาสูงสูงด้วยอสงฆ์มาองค์ว่าเนาะองค์ว่าปาฏิโมกข์มาปฏิภาณได้สัตตะตัตตะอกาลานังกุลตะละตะอุปสัมมาดาสาเสจันตริยะดาปะนังเอตังพุทธานะกาวนังมะกังดิมะลุเนี่ยกาวนี้ดิชิชิจาดาสิกะภูสินอองลุบาดิตรงเนี่ยพระอสูงสูงด้วย โลยอสงฆ์มาบาดูเอราโกมาติจารวะสังฆุลุกปิถาบาอาคุโตตยาสังฆาโตเมกุโตตยาจิตตะสงเสยินนิสัยทะสัสสะภิเกอีตุมมาพะยามิเถติท่านนี้จารวะโตโลอังสังฆุลุกปิถาบา มะกังมุชังกังมุสังชูอังสิกโกภาคุณเลชันนานชันนายัสสาโหมิจาตึกกังมาเลยเถอะตึกกังมาเลยเถอะถ้าเจ้าตะเถิดตะเถิดยี้เชียมะบวชนั้นจึงน่ะชินนี่บาเลยเนาะดีนั้นจึงโหตะเถิดตะเถิดยี้อ่ะมาบา เออมะกานุสังกานุสังชูอองสึกโกท้าบ่ผู้สระเบลั้นสินไล่หาตามะเลยมะกินชิตาลั้นสินไล่หาตามะปีละอนาธิปัญญาลั้นสินได้ดิเรารู้ฉีแตกจาบะเมงาเอริดิไจเทวาชอมิรปุญไจเทวาฉีจีไนอองบาลุหามะงาบาปีละเลยสอดติยะเด เนาะဒါကြောင့်မြတ်စွာဘုရားကဝေဒုဒွာရီယကသုတ်တံမှာဟောထားတာเนาะအဲဒီကရာလူကြီးတဲ့ဘုရားကိုလေးတယ်ဒီလိုတော့သူ့ဆုံးလာတဲ့သီးသိမ့်ဥစ္စာသီးသိမ့်ရှိပါတယ်ဘုရားအပေါ်လုံးရဲ့ခါလဲတဲ့အဲဒီသီးသိမ့်တွေကိုပျော်ပျော်ခံစားခြင်းလေသေရင်လဲကောင်းတာသူကရောက်ခြင်းလေတဲ့ဘယ်လိုချစ်ကြံပါမလဲဘုရားကကာယဒုစိတ်သုံးပါးဝစီဒုစိတ်၄ပါးဆောင်ပါယရဏသုံးပါးမပြတ်ရှိကကိုယ်ပဲပါဒါပဲတ
ကောင်းရာတူတူရိုက်ပါတယ်အဲ့တော့လူရင်းကတော့ပါရဏဂုဏ်ဖြစ်တဲ့ကွာငါးပါးသီလစိုက်ပြီးလိုက်ပါအပိမာနံတပ္ပဏအဝေရံဒေတိအပြာပစ္စံဒေတိအဲ့ဒီငါးပါးသီလစိုက်ထင်းခြင်းနေအတိုင်းမသိအရေးအတွက်အစပ်မရှိသဘောပါလေဘေးညာမရှိတဲ့စောက်ကြဆောက်ကြည့်မရှိပဲနော်ချမ်းချမ်းသာသာနေနိုင်အောင်အကျိုးဆောင်ရရောက်သွားပါတယ်ဒါကြောင့် တိလငါးပါးတိလဆက်ပြီးခြင်းမဟာဌာနအင်္ဂလံကြီးတဲ့ဌာနပြုတာနဲ့တူပါတယ်ဇိဝိတဌာနအဲ့တော့မြတ်စွာဘုရားရဲ့ဟောဒီတိလတမာတိပညာရှိခြင်းမှာတိလသိက္ခာနဲ့တပည့်တော်တို့ကခေါင်းကအကျမ်းသာဖြစ်နေပါလေဒါကိုနော်စိတ်အစင်မှာမရှိအောင်ထင်းသွားနိုင်ပါတယ်အဲ့တော့စုပါရိတုတ်တိတိလအဖြစ်တပည့်တော်တို့တက်သွားတဲ့အခါကျတော့စိတ်ကနော်
ဒီနေသားတွေကိုမဝင်နိုင်အောင်တားနိုင်တဲ့အခြေအနေရောက်သွားပါတယ်ဘုရားမဟာမိတ်္တာခြေတော့နော်ငယ်တော်ကသူရဲ့ယင်အောင်နာအိုင်အနာဖြစ်နေတယ်သူရဲ့ပမင်းဘိက္ခုနီမကိုဒီသားဘိက္ခုခံလွတ်ပြီးတော့ဆေးတောင်းခိုင်းပါမဟာမိတ်္တာခြေကငါတို့ယဟန်တွေကဆေးအတက်ပညာမလိလာရပါဘူးဖြေးထော်တဲ့အတိတ်ပညာငါမှမရှိပါဘူး ဒါဒီနဲ့ငါတို့သာဆိုတာနဲ့နော်ငါယဟန်ရဲ့နေ့ကနေစပါဗနေ့အထိအိန္ဒြိယကံရတီလာကိုချိုးဖောက်ပြီးတော့နော်စကျင်တဲ့မာတုဃာမကိုလောဘတဏ္ဏနဲ့ကြီးခဲ့ခြင်းမရှိပါဘူးတဲ့ဘယ်လောက်ကောင်းလဲကြဒီမှန်တဲ့ပြစ္ဆာစကားကြောင့်မေတော်ရဲ့အိုင်အနာပြတ်ပါဘူးကဲသင်ပြန်ပြီးတော့ဒီပြစ္ဆာဆိုတာ เมเรไอ้อนาคตตะเตบาเปลี่ยนสู่ดอกชัดๆปัดไปเนาะติสสาเนี่ยตะโกไอ้อนาชัดๆปัดไปสิทธิ์ตะกุฏะมะเทกุฬันตะกะไล่มาเนาะวา 60 เออนี่ไหลงัวก็ดอกเป็นตะเน็ดตะเป็นตีไปแล้วอภิเดชวยมาอ๋อตะเน็ดพี่ทํามาล่ะสติเออแต่ละอินทรีย์ไปสัตว์ทิ้งเนี่ยแหละสัมปะปุคคุดิบ่เนี่ยเออแต่ละอินทรีย์ทิ้งไหลเนี่ยคาวิปัตตนาณรงค์ควรไล่ดอกบ่มารัตถะเนี่ยรัตถะผู้ที่ยกมาตัวกูล่ะยกตาเลยเนี่ยเนาะดอกดุริยาชื่อก็ดอกตะเน็ดตะกุงอ่ะ သမာဓိသိက္ခာတိပြတ်လိုက်တဲ့အခါကျတော့ဘုန်းကတော့ဒီသိရဆွမ်းအားကကြီးလာတဲ့အခါအဲ့ဒါအရှိရှိတိုင်းမြင်သွားတာအခုကတို့လူတွေကရေအောက်မှာငုံနေတယ်လို့ဘာမှမမြင်ရဘူး။ဟောရေပေါ်ပေါ်လာတော့ကအရှင်းမြင်ရတယ်လို့ပဲ။အခုကလောဘဒေါသမောဟတွေဖုံးကွယ်သွားတော့တတိယတို့မြင်လက်မြင်တာဖောပေါ်တဲ့အခါအမှန်မြင်မဟုတ်ဘူး။ပြညာမြင်။နော်အဲ့ဒါပြညာမြင်ဒါခန္ဓာကြတာဒီကမာရတာကိုယ်တို့ဒါပြောသွားလို့ ปัญญาเนี่ยปัญญาติไม่ขาดดิฐิอมาติปรมัตถ์เนี่ยปรมัตถ์ติตัมมาดิฐิอมันติเนี่ยปัญญามาหุบไม่ใช่ดาปรมัตถ์มาหุบใช่ดาเปล่าปัญญาเนี่ยเปล่าดาปี้တော့ปัญญาเนี่ยเปล่าดาตีတော့ปรมัตถ์ใช่อ๋อติดาเออดิปัญญาติล่ะเนาะดาตะนี้เราเนี่ยปรมัตถ์อมีเนี่ยชื่อเห็นดาอมาเลยสุดิก็แล้วแต่ดาตะมุติติสสาบาเด้ เนาะหลูတွေအားလုံးကဒါလူတွေရောက်ကြတဲ့မြင့်တင်နေလို့အတိမတ်ပြထားတဲ့လက္ခဏာတဲ့အတွက်အဲဒီလိုပြောဆိုတဲ့အတွက်လူသာမဖြစ်ပါဘူးဒါသမုတ်တိသစ္စာပါနော်အဲ့တော့တတိတော်တို့ကလောကကိုကြည့်တဲ့အခါမှာအစွာအဆုတ်ကြီးနဲ့ကြည့်မြင်တတ်ရမယ်ဆိုတဲ့သဘောပါဗျာနော်တတိတော်တို့ပြည့်ရမြင်တဲ့အပြင်မှန်းလောက်ပဲကြည့်တာအပြင်မှန်းကြည့်လိုက်တော့အပြင်မှန်းလောက်နဲ့မြင်တယ်ဒီမြင်နဲ့မြင်ကတော့သူ့အ
ชาตมาชีเดนี่ว่าจะเปียชีเดตะเบกะเปียชีเดสารีพุทธะไล่โยมมายาบ่ฮ้อเนาะตะบี้เราโหงาตมาดิชูจองไล่ได้อาคาเนาะตะบี้เรานี่เนี่ยตะคาเราปรมัตต์เปียชีทุทุ่งน่ะเหมือนกันเนาะเออแล้วเอริจิมันเนี่ยตะบี้เราบาชีเดพุทธะก็เหมือนยินชีบาเดเปียเนาะบาพุทธะก็อติเมียนอ๋อบาอหวาเล้าตะหวาไม่ปี้เราจิตาบ่ เอริกุฏฐะก็เนี่ยแต่ส่งมาเลยเนี่ยมีเอริมาดับตัวปฏิญาโบติเสวายะมีเอาใส่ชื่อไล่อมุ่งนี้ชะตัวบาดมาอะไรตะโกนลงซะอมุ่งนี้ก็ชื่อต่อเลยลืมซะเราไม่ชื่อต่อบาอมุ่งนี้ก็ผิดกับเนี่ยมีมาเลยเปียเนาะดาวิสุกละติขอบาเลยเนี่ยอมุ่งนี้อ่ะเอริสุกละอตีตีมายุคสึกุโกวุเสวผู้สิ้นทาบาเลยเปียนามนามเมสิมาเนาะสึกุตะตะกะกะชื่อบาเลยเปีย ยุคเสวุยาเปียปฏิญาโบติเสวายุคนะกันนะราตะโอภะวิวิจายุคสักขุปตาดายุคเอตะโลเสวุที่มีอังโคจังสุขยาบาเดเปียดูเรามายุคละติเผยจังมีတော့ดูเตียวมหายุคณะเทนะ9ยุคเนาะมิ่งมามานะสกุลนะเจ้าเจ้ามานะ9ยุคเอรังหุยลงบ้องไล่ตอนนะ16ยุคบ่ดิบาเปิ้ลเลยบาวะยุคก็ไม่ตู่จาเด้อกูเนาะพี่เราตะคาอ้อ ကိုယ်ကဟဲ့တယ်လို့ရုပ်ရှင်မြင်လိုက်အချင်းရုပ်တည်တခါတည်းမြင်ပါတယ်စကုပ်ကြီးနာကြီးပြီးတော့ဘဝင်စိတ်ကိုလည်းမြင်ပါတယ်နော်ဒါနှလုံးသွေးထဲမှာ
ဟာဘုရားဝတ္ထုမြည်ပြီးတော့ဖြစ်နေတဲ့ဘဝင်စိတ်အဲဒီဘဝင်စိတ်ကိုမြည်ပြီးတော့နော်အဲဒီဘဝင်စိတ်ကဟာဘုရားဝတ္ထုမြည်ပြီးတော့သူဖြစ်နေတယ်အဲ့တော့မြတ်စွာဘုရားကစိတ်ကစင်ကြယ်တယ်ဆိုရင်တောက်တာတွေတဲ့အဲ့တော့ဒီလိုတွေကဒိဋ္ဌာန်တွေစိတ်ကမဟာဝိပဿနာစင်ကြယ်ပါတယ်ဗျာကုသိုလ်စိတ်ကုသိုလ်ကကျင်းပါတယ်ဒါတောက်တာပါတယ်ဗျာဒါတောက်စင်ကြယ်လို့မြင်နေကြယောဂီ
ဒီနေ့ကျွန်တော်တို့ဘုရားရှင်ကိုရုပ်တည်အကုန်မြင်အောင်ရှိပြီးနံကမထမ်းတဲ့ကြက်မှာနံကမထမ်းတဲ့ကိုယ်ကမြင်အောင်ရှိတာကဲဒီစကုဝကြီးမျက်စိကြီးနဲ့ဘုံစိတ်ကိုမြင်အောင်ရှိရူပါယုံတစ်ခုလာပြီးတော့ပြန်ယူတတ်ပါလေဗျရူပါယုံလာကြက်ရင်စိတ်ကြီးဖြစ်စဉ်ဖြစ်ပါတယ်နော်ဘုံကဆန္ဒဘုံကြီးဖြစ်စေတာဒီဟာစဉ်ပြတ်ပြီးတဲ့ခါကြတော့ပင်စဒွာရဝေစံ ဒီအာယုံကြောင့်ဆင်ရံလုံးတွေနဲ့စကုဝိညာဉ်မြင်တဲ့ဉာဏ်သားတွေတမရိဆိုင်အာယုံသက်ခံရတဲ့တန်ဒီနာအာယုံကောင်းမွန်ဆုံးရတဲ့ဘုရင်ဝုထောအာယုံကောင်းမွန်ဆုံးရတဲ့ဆုံးဖြတ်ပြီးတော့ဇောဆုံးနဲ့ခံစားတယ်လှတယ်လို့ပေါ်သွားဆုံးဖြတ်လိုက်ရင်လောဘဆောဟာဒါကုသိုလ်အာယုံတွေဖျားဆုံးတဲ့ဖြင့်ကုသိုလ်ဇောတွေဖြစ်ပါတယ်ဗျာအဲ့ဘလို့စိတ်အစဉ်ဖြစ်သွားတာမြင်နိုင်ပါတယ
ဒီဝိသိခေယဖြစ်ပြီးတော့ချုပ်သွားတာပဲ။နော်ဖြစ်တဲ့အချိန်မှာတော့ဖြတ်ကလေးကဂရေတော့တုပ်ဆိုတော့ဉာဏ်လို့ဆိုတာတော့ပြေလို့ရမှာလေ။ဒါဒီနဲ့သူတို့ချုပ်ပြီးတော့အဲဒီအာယုံပြန်ယူနိုင်နေဗျာ။ပြန်အာယုံယူပြီးတော့အဲ့မှာအပိစိတ်ရှိလို့ရပါတော့။နော်ခဏခါကတော့ဘယ်လိုလဲ။ဟာတစ်ခါကဗေလုံးကိုယ်စွန်သွားပြီးဆိုတာနဲ့အစမီးတစ်ခါပြန်ပြ။နော်အဲဒီတိုင်းလေ။ဒီစိတ်တွေညံ
ตั้งแต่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 ตั
ကျောင်းကြီးတဲ့ဘုန်းကြီးကျောင်းတကြောင်းထဲချပါတယ်အဲဒီမှာအချိန်မရွေးလာတော့အထုတ်နိုင်ပါလေဗျာနော်လာအထုတ်သွားမယ်ဆိုရင်တော့လေအခုကြာပြောရတဲ့အတိုင်းအဲဒါကိုကြီးမင်းအောင်စုနိုင်မှာဖြစ်ပါလေဗျာအဲဘလို့ဇာနဲ့ကိုကဘုကလိုမြင်လာပြီဆိုရင်ဒါဇာနအမှန်တရားကိုခေါ်တယ်ဗျာဒါဒီပြအဖြစ်ရောက်သွားတာဒါပြညာမြင်ဖို့တော့ပရမမြင်ဖို့ကရထာဒုဒအမြင်ဖို့ကရောက်လာ ပြီးတော့မှဟာဒီယုံနာလေးကိုကခေါ်ကြမိတော့နောက်ဒီယုံနာလေးအကြောင်းကြောင့်ဆိုတော့ဖြစ်နေတာမဟုတ်ဘူးလားဗျာ။ဟောမြတ်စွာဘုရားလည်းသူကဘိက္ခာမုပ္ပအကြောင်းကိုဆက်မယ်လို့အခြေခံပြီးတော့ဆွရတာလေဗျာ။ဟောအဲ့တော့တတိယတော်ဖောက်တော်ရမှာလေဒီတိုင်းပါလေ။အဲဒီဘိက္ခာမုပ္ပအခြေခံပြီးတော့အကြောင်းကိုဆက်ပြီးတော့ကွာရှုစုသွားပါလေ။အကြောင်းကြားတွေသိနိုင်မှဒီယုံနာလေးဖြစ်နေတာ။နောက်ဒီယုံနာအလုံး
ပစ္စယဗိက္ခဏံလို့ခေါ်ပါတယ်ဗျာအကြောင်းကြားရယ်တုံးရှိနိုင်လိမ့်냐အဲဒါလိုတိတိတော့မှဒီယုံနာနေကိုနော်အကြောင်းကျိုးနေတဲ့ကွာအနိစ္စဒုက္ခအနတ္တကင်ရှိတာအဲဒါကတော့တမ္မတနာညမ္မာအဲဒါလိုရှုလို့နော်မြင်လာတဲ့အဲဒီဆူယုံရှိရင်လည်းညာကဖြစ်ဖြစ်ဖြစ်လာတဲ့အခါယုံနာနေညာညာကြီးဖြစ်ဖြစ်လာတဲ့မြင်နေရဖြစ်တုံးပြတုံးမြင်လာတာဥပယပညာလို့ခေါ်ပါတယ်အဲဒီဥပယညာအချိန်မှာ နော်ဥပ္ပကိလေသာတွေပေါ်ရဲဆိုတာလည်းဒါမှတ်တိုင်းလေကွာကိုယ်ဆောင်ကိုယ်ပါစသည်ဖြင့်ပေါ်တယ်အဲ့တော့အဲ့ဓာတွေကိုသိပြီးတဲ့အခါကျတော့ကွာလမ်းမှန်လမ်းမှန်ခေါ်ပြီးတော့ဆက်ပြီးပဒနာရှိတဲ့အခါယုံနာနေညာညာကြီးဖြစ်လာတာမြင်လာတဲ့အခါဖြစ်တာမမြင်ဘဲနဲ့ဖြစ်ဖြစ်တာလည်းမြင်တယ်ဘင်္ဂညာရောက်လာပါတယ်ဟာကြောက်တော့ဒီနေ့တည်းနဲ့ရှင်လာတဲ့ဒီပြားတွေဖြစ်ပြ
ဒီကနေ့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 
ลุ่มฉินเนี่ยสึกก็ไม่สึกทุกข์ญาติญาณลุ่มฉินเนี่ยบาเล่าออกมาเลยนี้ยุคนั้นเตียรี่โหอนิจจังทุกข์อนัตตาตีนเปลี่ยนไปแล้วนี่ก็ต้องอาศัยอยู่อ่ะมั้ยปฏิเสธขาญาเออแล้วอาศัยอยู่แล้วเองโหเนาะยุคนั้นเตียรี่ฉิ่มมันฉิ่มมุ่งแล้วมันโหอุปิขาท่านั้นเนี่ยติงขารูปิขาญาเออนี่ติงขารูปิขาญาก็เนาะเอมตังก้องนี้ก็อุปิขาสึกแล้วสึกไม่ได้นี่ ยุคนั้นที่เปรียบกับสู้ดิ้วนิพพานมีแน่ขาจ้ะรออนิเวศมัญญะเนาะอนิเวศมัญญะนี่ดิสิพุทธบุญญะแม่ญญ์ภูญญะทิสสะขณัญญะญาณสังสัจฉุสิบาเปียเออบิดามาตะยารอก็ตะวะลั้นเซงโหอ๋อดาญญ์ปะถาบาดิตะบี้รอนี่ก็ตะวะอมิงะเลยดิสุโกก็เนาะปรมะอมิงะนี่ดิสิกัมมะกะกะตะมาติฐิ ฌานสมาธิที่ที่รอยุคนั้นนี่เนี่ยอัจฉริยะนี่นาတော့วิปัสสนาสมาธิที่แม่ญาณยောက်ตัวတွေကသစ္စာ၄ပါးထိုးတည်တဲ့စမာဓိကြီးကိုတော့သူသစ္စာစမာဓိကြီးကဲသူတော်စံတောင်းလို့အဲဒါလို့အဘိဓမ္မာတရားငန်းမှန်ပြထားတဲ့ဘဝအမြင်မှန်တိုင်းတပည့်တော်တို့တပည့်သီလစမာဓိပညာသိခါသုံးပါးရှိရှိသွားမယ်ဆိုရင်အကောင်းဆုံး ဘဝပန်းနိုင်အမြင့်မြတ်ဆုံးဘဝနော်အရထမဲ့အရထဘိုလ်ကြီးရောက်သွားနိုင်ပါလေ